请大哥也上个北斗，培养面松也得那，培养面松也得那，当个面松也得那，也得那面东嘛，你那个娃生呀，他跟起就先别到梦到。阿拉汉达达苏摩诃萨亚罗毗亚吉尼罗阿依曼月，悉诃菩萨婆诃摩利耶阿罗伽耶哆菩萨婉达那伽萨婆那玛伽罗哇库多干悉达那，达达毗尼瓦利耶罗伽弥弥罗阿罗悉耶哆达阿玛萨亚弥罗阿哆。တောကကတိနုဤချုပ်ယံငြိယသိယံပြတ္တနိဗ္ဗာန်တို့၎င်းတထောင်ငါယကိလေသာတို့ဤချုပ်ယံငြိယသိယံပြတ္တနိဗ္ဗာန်တို့၎င်းမိမိတို့ကြိုးစားဆက်ပွားများဆက်အားထုတ်ဆက်ပြတ္တဒါနသီလတမ္မထာဝိပဿနာဉာဏ်သည်လျင်မြန်စွာမဲ့ဉာဏ်တို့ကျေစုဖြစ်၍နိဗ္ဗာန်သို့မြတ်မောင်ပြနိုင်ကြသည်ဖြစ်ကြစေ။အာမန္တေ ဣန္ဒရဏေနတဟ ဣန္ဒရေနတဟ အထင်ကသမ္မနာကတံ ဥပါတထတိလံမာရိယာမိအရှင်ဘုရားသရီတော်သည်သရဏဂောသုံးပါးနှင့်တကဝါစေဆောင်သောယတ္တိလကောယတ္တိလကံယုသောတိစေတောမာဤအရှင်ဘုရားဣဒံမေပုံညာသဝေခယံသာသေယံဝဟောတုသာဟောတုဣမံပုံညပါကံဣမံပုံညပါကံသဗ္ဗတတနံသဗ္ဗတတနံအာဇိမအာဇိမဣတရဏေနတဟအထင်ကသမ္မနာကတံဥပောတထပရမတ္တံသီလံဓမ္မံသာရုကံကတဝါအပမတိနတံပါတိထာအာမေဝါရှင်ယခြေတိစွာဆက်ထားပါသည်ဆရာတော်အရှင်သူမြတ်ဖျံသဗုဒ္ဓိတိဓမ္မပိမေတော်ကြီးအထွန်း၌ဆင်းရဲကျမအပါတော်ဓမ္မရဏီဘဂဝိပဒနာ၅ရဲ့မိငင်းတရားစကံပွဲပထမမြောက်နေ့တွင်ဝိပဒနာတရားတော်များများချင်းမတော်မူပြီးကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်၏တိလကောင်တမာရီကောင်ပညာကောင်တို့အုပ်ထိပ်ထားနေရဲ့တရားတော်ကိုပူဇော်သည့်နေဖြင့်အလို့ရှင်သည်သည်မှထူထမ်းကြပါသောဓမ္မပူဇော်လူတော်ဝင်များနှင့်ထူထမ်းမှုစုစုတွဲကပိယကာရကမတစဉ်ထူထမ်းဆက်ကပ်ခွင့်ပြုတော်မူပါယံယူသည်လေးမျက်စွာ၆ဆောင်းအပ်ပါれဖျံဆရာတော်ရှင်သူမြတ်၏ကပိယကာရကဖြင့်ဦးနန္ဒိန်ကျော်မှဆောင်ရွက်ပေးပါယံလေးစားစွာပန်ကြားအပ်ပါれရှင်ယနေ့တွင်လူတန်းကြသည့်အလူရှင်သည်သည်မှလူတန်းမှုစုစုတွေ့ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်မှအမှုမနာနာကုန်ပြုတော်အားချီးမြှင့်ပေးနိုင်ပါယံယူသည်စွာရှောက်ထားအပ်ပါれဖျံဓမ္မဥစ္စာကလေးမြေအစီအစဉ်ရဒီကနေ့မှဒီလူရှင်များဖြစ်ကြပါသောဒေါခင်မေသက်ဒေါက်တာဆွေဆူဒေါတင်နေထွန်းဒေါမင်းမြင့်တန်းဒေါခင်မြတ်မြတ်ဒေါဝင်းလက်ခိုင်ဓမ္မမိတ်ဆွေညီမများမှမှဒီဓမ္မဥစ္စာအလူတော်ငွေချက်6သိန်းနဲ့တူဦးချင်းအလူရှင်မှဓမ္မဥစ္စာအလူတော်ငွေချက်3သိန်းဒီကနေ့ခုနှစ်အသားသမီးတရားနာယောဂီများမှစုပေါင်းဓမ္မဥစ္စာအလူတော်ငွေချက်4သိန်းစုစုပေါင်း17သိန်းအားမှဒီလူရှင်များမှဆက်ခတ်လူတန်းပြပါရန်ဖိတ်ကြားပါရရှင်ဧကာမုကံဧကာမုကံစေတနာတိစေတနာတိသစ္စာတိသောသစ္စာတိသောဟောတိညာဤဟောတိညာဤအာတိသောအာတိသောအထောက်မှန်သည်အထောက်မှန်သည်ဖြစ်ပါစေတတိဧကာတိ
ရှင်တည်းရဲ့ဘူကြီးလန်းဆန်းဦးဒုတိယညွှန်ကြားရင်မူဇနီးတော်ခင်ဆဆန်းဝင်းတမိသိမ့်နန်ဒီလန်းဆန်းဦးမိသားစုတော်ခင်ဆဆန်းဝင်းမွေးနေ့လူတော်ဖြစ်မင်္ဂလာမက်ကင်ကုမ္ပဏီလန်းအတွေ့တော်ဝင်ချက်15သိန်းထူထမ်းမှုတွေဂုံပြီတော်လက်ခံပေးနိုင်ပါရင်ဖိတ်ကြားပါရရှင်အကိုကြီးဦးသိန်းထွန်းတားကြီးမောင်မျိုးမင်းတို့အားရည်စူးပြီးဒေါ်တင်အေးထွန်းမိသားစုမှဓမ္မပုဇာအတူတော်ငွေချက်တသိန်းထူရန်မှုတွေဂုံပြီလောလက်ခံပေးနေပါရဲ့ဖြစ်ကြပါလိမ့်ရှင်ဆလင်ရည်နှဖမ်းမိပါများအမှုထား၏ဥစိန်သိန်းဒေါခင်ဆန်းဝင်းမိသားစုမှမင်္ဂလာမက်ခင်ကုံကရီလန်အလီရောင်ငယ်ချက်တသိန်းလူရဲမှုတွေဂုံပြူလာလက်ခံပေးနေပါယံဖိတ်ကြားပါရရှင်သာဓုသာဓုသာဓုဆလင်ရွေကွင်းလုံးသူမတ်တင်တင်ထီးရရည်စူရီအကိုဦးမျိုးတန်းနဲ့ဇနီးညမမတ်ရင်မြမိုးမိသားစုမှမိင်္ဂလာမက်ခင်ကုန်ကရက်လန်းအလီရောင်ငယ်ချက်တသိန်းလူရဲမှုတွေဂုံပြူလောင်းလက်ခံပေးနိုင်ပါတယ်ဖြစ်ကြပါရဲ့ရှင်သာဓုသာဓုသာဓုယနေ့သာသနာတော်နှင့်2562ခုနှစ်မြန်မာတို့ရဲ့ဝါဟာကောစာတက်ကြည်1380ပြည့်ခုနှစ်ဒုတိယဝါဆိုလဆန်း6ရက်နေ့ခရစ်နှစ်2018ခုနှစ်ဇူလိုင်လ28ရက်နေ့ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်တရားလေးလမ်းဝသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနစဘူတိဓမ္မဗိမ္မာန်တော်ကြီးအတွင်း၌ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်ဟိုပြုလျက်မြို့နယ်တည်တည်ချေးရွာတည်တည်ရက်ွယ်တည်တည်ဒေသအတည်တည်ကျောင်းတိုင်အတည်တည်တို့၌တရင်တုံဆံပြောမူလျရမူကြလျက်ပရိယပဋိပတ်သာသနာတာဝန်နှပြတို့ကိုကျူးစားမရပွားများအားထုတ်တော်မူကြသည်တဏ္ဍာရောအရှင်မြတ်တို့၏ဘုံရေကံရေမိတ္တရေဩဝါဒရေတို့ကိုခံယူပြီးမြို့မိမြို့ပရမိရပရာမိရာမနာယကလူချင်းမဲအပေါင်းတို့အားဥဋ္ဌိတာပန်းစင်းလျေစွန်တကစွန်အမလူတကအမှုမှကျောင်းတကကျောင်းမှဘုရားတကဘုရားအမှဓမ္မဒါနကုသိုလ်ရှင်တည်တည်တို့နဲ့ရောင်တဲ့ဒေသကြီးနယ်လုံးဆိုင်ရာဓမ္မရတိနိပါတကုသလဌာနသာသနာပစ္စယနုကဟာလာစဉ်ပစ္စည်းလေးပါထပ်ပံ့ရေးအလှူတော်အသိဉာဏ်ပစ္စည်းလေးပါကိုခံယူပြီးဝေယဝဆလူငယ်မောင်းမဲ့အပေါင်းတို့လောအဒါနာကိုခံယူလျက်ဓမ္မရန်တိသာသနာနုကဟာပင်မဝေယဝဆအသိဉာဏ်မှခြင်းမူခြင်းပါပြုလုပ်အပ်တော်23ချိန်မြောက်ဓမ္မရန်တိအထောက်အကူပြုသစ္စာဓမ္မသဘင်ဝါတွင်ကာလဓမ္မရန်တိမောဂဝိပဿနာ5ရက်တိတ်တံနေမင်းငယ်အထူးတရားစကံဝကြီးပထမအဦးဆုံးသောနေ့ဤပထမအဦးဆုံးသောနေ့ဖြစ်တွင်အမြတ်ဆုံးသောတရားအလှူတော်ကိုတရားကြည့်သူသာမတ်တီလို့ပြောလို့ကြကုန်သော
ဓမ္မဒါနကုသိုလ်ရှင်ကြီးများကတော့ document.doctorsusui.dot.dot.ဒေါမင်းမြတ်တန် document များဒေါဝင်းလက်ခိုင်ဓမ္မမစ်ဆွေညီမများပေါင်းစုလက်ကောင်းမှုမင်္ဂလာဖြစ်ပါတယ်။အထက်မှာကုသိုလ်ရှင်ကြီးတို့ဒီအများဆုံးတရားအလှူတော်ကိုပြုလုပ်ကြသည့်ပြင်မှာသာသာပြည့်အထောက်ပံ့မြတ်ပါစေခြင်းအကျုံးကဓမ္မဘူဇဏဝကမှာတော်ငွေ76သိန်းတို့ကိုလွှဲပေးပရာဒိဝိညာရှိပြည့်လို့လူတိုင်းဆက်ကပူဇော်တော်မူပြုကြပါတယ်ဆက်လက်ပြီးတော့နဘသောမိဘများလူသားပန်းစင်ကျေးဇူးဆက်တော်အားဖြင့်ဘုကြီးလန်ဆန်းဦးသူမြကြရေမူဒေါက်ခင်ဆန်းဆန်းဝင်းတမီးသိပ်နဒီလန်ဆန်းဦးမိသားစုမှာဒေါက်ခင်ဆန်းဆန်းဝင်းဤမွေးနေ့အလူတော်မင်္ဂလာမုံမြင့်ဆန်ကွန်တိုအင်ယာတင်ငန်းချုပ်မြို့နယ်မိသားစုကနေပြီးတော့ဓမ္မရန်ဒီမဟုတ်ရတာကြောင့်လည်းအတွက်တိဆောင်းရရှိသောမင်္ဂလာမက်ကင်ကွန်ကရစ်လမ်းရောကြီးပြည်မြောက်ဤအတွက်မတီအလူတော်ငွေ75သိန်းနဲ့အတူဓမ္မစာရိယောဂီကျောင်းဆောင်အခက်တစ်ခက်နဲ့နေနေတဲ့နဝကမ္မလူလုံးဝင်ချက်၁၀သိန်းလို့ဘုရားတမအချိန်မြောက်လူတန်းဆက်ကပူဇော်တမှုပြုကြပါလေဆက်လက်ပြီးတော့စံချောင်းပြုနဲ့တန်တရာလက်အမှတ်23လေးပါနေဦးထုံးပေါ်တတန်တန်းမိသားစုမှာမင်္ဂလာမြတ်ကြီးကိုယ်ကလေးတန်တရာကြီးဖြစ်ပြလိုက်တယ်မဒီလူလုံးဝင်ချက်သိန်းကိုယ်လုံးကမိဘများဆက်ကြတော့ဦးထုံးနဲ့ဒေါက်တင်ညွန့်တို့အာကြီးဆွေးရဦးတင်ထုံးနဲ့ဒေါ်နီလာထွန်းသားမောင်ဝေမောင်ဦးမိသားစုအမှတ်23လေးပါတန်တရာလမ်းစံချောင်းပြုနဲ့ကနေပြီးတော့မင်္ဂလာမက်ကင်ကွန်ကရစ်လမ်းရောကြီးဖြစ်ပြရတဲ့မတ်ဒီလူတော်ငယ်ချက်တဲ့ဒေါက်တင်မောတာမောင်မြုံမင်းဝင်းအမှတ်138အောင်မာကလမ်း29ရပ်ကိုနော့ကုံမြို့နယ်ရန်ကုန်မြို့မှာတာရမီလူတော်အပြည့်ချက်တဲ့ဦးသိန်းဆောင်ဒေါက်ဆူစီမောတာမောင်မြန်လင်းထက်တိုက်ချက်အမှတ်9အခန်းဆက်ခွန်ရွှေကုံရေးမောအိမ်ရပဟန်းမြို့နယ်မှာထာဝရငွေတွေသားပြီးဆယ်မင်းနဲ့ပြည့်မြည်တဲ့နဝကမ္မလူတော်ငယ်ချက်တဲ့ကွယ်လွန်သူမိဘများဖြစ်ကြတော့ဦးထွန်းတင်ဒေါ်လာတင်ကိုကြီးဦးသိန်းထွန်းသားကြီးမောင်မြုံမင်းတို့အားရည်စွေ၍ဒေါက်တင်အေးထွန်းအမတ်1146ရက်ကွယ်မင်္ဂလာဒုက္ခလန်ညော့ကုံမြို့နယ်ရန်ကုန်မြို့ကနေပြီးတော့ဓမ္မဘုရားလူတော်ငယ်ချက်တဲ့နဘသောမိဘများတရားပန်းစဉ်ကျေးဇူးဆက်တော်အပြင်ဦးစိုးသိန်းဒေါက်ခန်ဆန်းဝင်းမိသားစုအမတ်15ရွှေဝါလန်ရှစ်ရက်ကွယ်မြန်ကုန်မြို့နယ်မှာမင်္ဂလာမကင်ကွန်ကရစ်လမ်းရောကြီးပြည်ညာရေးအတွက်မတီအလူတော်ဝင်ချက်တဲ့ကွလွန်ဒူဒေါက်တင်မတ်တေတီအားရည်စွေ၍အကောဦးမျိုးတန်နဲ့ဇနီးညီမမရင်များမုံမိသားစုအမတ်30ပတိယထက်ကြောင်မျက်ရှင်လမ်းကွတ်တလက်ရန်ကုန်မြို့ကနေမင်္ဂလာမက်ကွန်ကရစ်လမ်းမတော်မတ်တေတို့ချက်တဲ့နဘသောမိမများအားဥထိတ်တန်းနဲ့တမီးကြီးမတ်သက်စုမောအားရည်စွေရည်စွေရဲ့ဥခိုင်အောင်အမြဲတမ်းအတွင်းဝအငင်းစားဒေါက်အေးတန်းမိသားစုအမှတ်68ဘီတူကျောက်စိတ်မျက်စီလံပင်လုံတုံးမြောက်ကုံမြို့နဲ့ရန်ကုန်မြို့ကနေပြီးတော့မှဓမ္မကတိဓမ္မကတိကတင်နန်းသားများတရင်သောဆံပြောင်းဝင်တော်မူရာဓမ္မကတိကစံကြောင်းတော်ကြီးတစောင်းဖြစ်မြောက်ရေးအတွက်လူတော်ငွေချက်3800မှဒုတိယအကျယ်များချက်3100လို့ကိုတရားဝင်ဉာဏ်ရှိပြီးလို့လူတန်းစကားဥဇောတမှုပြုကြပါလေတပံဂျီဟောတူတငယ်ချင်းတုံးဖြစ်သောဒေါ်ကျင်မြင့်ဒေါ်လာလာဒေါ်ညညတန်ဓမ္မမစ္စတငယ်ချင်းများကနေဓမ္မစာရိယောဂီကျောင်းဆောင်အခက်တခက်နဲ့နေနေတဲ့နဝကမ္မလူတော်ငယ်ဒုတိယအကျဉ်းများချက်330လို့လူလန်းစကပူဇော်တမှုပြုကြပါလေမယံကုန်ဒီပတ်တအဖွင့်မှ6/2018အတွက်လူရှင်339ဓမ္မလူတော်ငယ်7,900ချက်တို့ကိုလည်းဒီပြမှာကမာယုတ်ဝိပဒအတင်မှာ9/2018အတွက်လူရှင်222ဦးမှာအလူတော်ငွေ7,100,600ချက်တို့ကိုတရားပြုဝင်ဉာဏ်ရှိပြီးလို့လူတန်းစက္ကပူဇော်တမှုပြုကြပါလေအထက်ပါလူရှင်မြင်းများနဲ့တကောယနေ့ရဝေတိတိမှာတရားနာတရားထိုင်ကြွယ်လာကြပြီးကုန်သောအမေဘာညီကောင်မမဆွေတော်မျိုးတော်ယောဂီသူတော်စင်အားလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည့်တရားကတော့နိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနီပါဠိတော်ဝိတောတိမေအထက်ကရာနဲ့မဟာတိကမဟာတတိပဒံပါဠိတော်တို့အခြေခံ၍ဟောကြားအပ်သောဝိသုဒ္ဓိ9ပါးယထာ9စဉ်ဥပမာပြအလုံးတင်တရားတော်ဤတရားတော်ကြီးကိုမဟာကျမ်းသည်မင်္ဂလာကျမ်းကြသည်မိတရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်တာတပည့်ညွန်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏
ကုန်းတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးချင်းဖြင့်ညီညာဖြဖြကတော်လိုက်ကြပါအောင်စုနမောတတ္တကျင့်စဉ်ကိုကျင့်သုံးကြမယ်အ
အနာဂတ်ပုဂ္ဂိုလ်များအလုံးလမ်းစဉ်မှန်မှန်နဲ့ကျင့်သုံးနိုင်ပါစေခြင်းအကြောင်းပါတို့လည်းပဲဒီလိုဒီလိုကျင့်ခဲ့လို့ဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်ကိုတို့မျက်မှောက်ပြုနိုင်ခဲ့ပြီအတင်တို့လည်းပဲပြည့်ပြည့်အဆုံးပြတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းမှလည်းဆိုရင်ဒီအစဉ်အတိုင်းလေးကျင့်ကြံကြုပ်ကိုပွားများအထုံးပြီးတော့မရကြအထုံးရကြလို့မပြောတော့လည်းပြောပြီးတကယ်တော့ရှေ့ကနေဥစားလမ်းပြဘုရားရှင်ကိုယ်တော်မြတ်ကြီးကအေးအရှင်ပုံနာဒီဝိပဿနာကျင့်စဉ်တရားကိုအရှင်သာရိပုတ္တရာကြီးကမမေးပဲနဲ့ငါဘုရားကိုမေးခဲ့မယ်ဆိုရင်ငါဘုရားရှင်ကိုယ်တော်မြတ်ကြီးလည်းပဲအရှင်သာရိပုတ္တရာကြီးဖြေတယ်လို့ပဲအရှင်ပုံနာဖြေတယ်လို့ပဲဖြေသွားမှာဖြစ်ပါတယ်တို့အရှင်ဘုံနာဖြေလိုက်တဲ့အဖြေတွေဟာငါဘုရားရှင်ဖြေမဲ့အဖြေနဲ့တစ်ခတ်ထဲကြလေဒါဘုရားရှင်ကိုရမကြီးကိုတော်တိုင်အမခံပြီးခဲ့တဲ့တရားမှအဲ့တရားစကံဝင်တယ်ဆိုတာကနေစနေอยู่လားတရားစကံဝင်တယ်ဆိုတာဘာလို့တာနေစနေပါဘုရားအဲ့နေစနေပိုင်ပိုင်နိုင်နိုင်ရပြီဆိုရင်တော့ဘယ်နေရာဘယ်ဒေသဘယ်ဌာနပဲဖြစ်ဖြစ်မိမိတို့အကြောင်းအကျိုးညီညွတ်ရာဌာနဒေသအတိတ်မှာအာထုတ်လို့မရောက်လာရလားဟုတ်ပါရဲ့ဘုရားဒါကဓမ္မနေတယ်ဆိုတာထက်ဘယ်လိုနေတယ်ဆိုတာပို့ပြီးတော့အရေးကြီးပါဓမ္မအာထုတ်တယ်ဆိုတာထက်ဘယ်လိုအာထုတ်တယ်ဆိုတာပို့ပြီးတော့အရေးကြီးပါအဲ့တော့ကမ္မဋ္ဌာန်းနိနာမေတ္တရာပေးတဲ့ဆရာသမားအတ္တိကလည်းပဲမိမိရဲ့အတ္တနောမတိကြီးမပါစီပဲနဲ့အတ္တနောမတိဆိုကိုကြံဖန်ထားတဲ့ဤစနစ်တူပြောတာနော်ဟုတ်ပါပါဘုရားဟောပါဠိတော်နဲ့လည်းမညီမညွတ်ဘုရားမဟောတာကိုဟောတယ်အောင်အောင်စတဲ့အဖြစ်အဲ့ဒီလိုဒီတရားအထုကြမဲ့ပုဂ္ဂိုလ်များရဲ့တန်တရားကိုဖြစ်ပွားစီမဲ့သင်ကြားမှုမျိုးတွေမဖြစ်စီပဲနဲ့ပရိယတိနဲ့အညီတွားတယ်ပฏิပတ္တိတေယျညွန်တက်နဲ့တွားမှသာလေသူတော်ကောင်းတို့ပုံမှုတို့ရှောက်နေတဲ့လမ်းဟာနိမ့်မှလမ်းမှဖြစ်ပြီးတော့မှပန်းတိုင်ကိုရောက်ရှိနိုင်နိုင်မယ်လို့မှတ်ရမယ်နော်ဒါကြောင့်မလို့အခုလိုရာသီဥတုတွေပြင်းထန်နေတဲ့မိုးရင်းကာလခါသမယမိုးရီဘလောက်ပဲရွာသွန်းနေပါစေသူတော်ကောင်းတို့ရဲ့နှလုံးသားထဲမှာတည်ကိမ့်နေတဲ့တစ္ဆာဓမ္မမိုးရီမရှင်းနိုင်ပါဘူး။ဒါကြောင့်ဒီသစ္စာဓမ္မမိုးရည်နှလုံးသားထဲမှာကင်းဝတ်ဖို့ကိလေသာခြင်းညော်လေးစင်ကြယ်ဖို့ရာဆိုတဲ့ရည်ရွယ်ချက်နဲ့ယာတိဥဒ္ဓေဘလောက်ပဲပြင်ထန်နေစေတော့အဲဒီသမုဒ္ဒိဓမ္မပိမံတော်ကြီးကဗန်းစင်လာတိုင်းတလားကိုတစ်ချိန်တစ်ချိန်ငါရဲ့မြင့်မြတ်ရဲ့စကံခြင်းမာတိုင်းခြင်းမာတိုင်းတို့သူတော်ကောင်းတဲ့တကယ့်ကိုပြည့်ပြည့်ဝဝနေတဲ့ကျိုးစားအထုကြတဲ့နိုင်မတားကြတဲ့နိစ္စနစ်တည်ယူကြတာကိုဘယ်လိုတွေ့ရမှာအများကြီးလဲဝမ်းမြောက်ဝမ်းသာလည်းဖြစ်ပါတယ်ဒါကြောင့်မလို့မဟုတ်ကိမေတ္တာဟောလျက်သစ္စာဟောပြီးဥပက္ခဆိုတဲ့အတိုင်းဟောကြားလိုက်တာကသစ္စာဓမ္မအလုတ်တယ်လို့ပြတရားကိုနားလဲနားနိုင်ပါစေနားလဲတိုင်းနဲ့သိပါစေသိတဲ့အတိုင်းနဲ့ဉာဏ်ဉာဏ်ချုပ်ကိုပွားများအထုလိုရာပန်းနိုင်ကိုရောက်ပါစေဆိုတဲ့ရည်ရွယ်ချက်ဒီမေတ္တာတရားလည်းပဲဘုန်းကြီးတို့ဟောပြောပို့ချနေခြင်းပဲဖြစ်ပါတယ်ကောင်းပြီအဲ့တော့ဒီတရားစတင်ဖြစ်ပေါ်လာခြင်းရဲ့ဏိဒံကတော့အဲ့တော့ဘုရားရှင်ကိုရောင်မြတ်ကြီးတက်တော်တရားရှိစဉ်ကာလအရှင်ပုံနာဆိုတာကရဟန္တာအရှင်မြတ်ကြီးဓမ္မပတိကအရာမှာဣတိတေပွဲရတော်မူတာတခါအရှင်သာရိပုတ္တရာဆိုတာလည်းဒုက္ခရောနဲ့အလုံးတိပိတာမှာရဟန္တာအရှင်မြတ်ကြီးပညာအရာမှာဣတိတေပွဲရတော်မူတာနှစ်ပါးလုံးကရဟန္တာအရှင်မြတ်ကြီးကြီးကြီးပဲအဲ့တော့ဓမ္မကောတံမိမှာတရင်သုံးဓမ္မကတာဝတ်မှာတရင်သုံးပါနော်တခါကြတော့ဒီအရှင်ပုံနာရဲ့တတိတွေကဒီဝါစုဥခာကာလသမယပေါ့အပါ30ဘုရားရှင်ဓမ္မမှာဝါစုဝါကတ်နဲ့ပြည်နေတဲ့မြတ်စွာဘုရားဆုံးမသူတွေဟောဝါဒလမ်းညွှန်မှုကိုလည်း
နိုင်မသားရင်လည်းဝါစုံမယ်ဖះဖူးမယ်ဆိုရောက်ရောက်တော့ဘုရားရှင်ကိုယ်တော်မြတ်ကြီးကအာချစ်သားတို့တို့ရဲ့တပည့်သားတွေပဲမမဗျာတို့လည်းအရှင်ပုံနာရဲ့တပည့်သားတွေပါဖះအဲ့ဒီမှာအရှင်ပုံနာရဲ့အာနိဗ္ဗိလံပြအတိုင်းကြိုးစားမြေပွားများအထုကြားအမမြတ်စွာဘုရားကတ္တံကရဏီယံဝုဒ္ဓိတံဗြဟ္မစရိယံချစ်သားတို့မြတ်တော်အကျင့်ကိုကျင့်နေလားဖြစ်ပျက်ကလေးများမြင်ရလားယံကိစ္စများပြီးမလားတနည်းပြောရင်သောတာပန်တရကအနာဂယနာများဖြစ်ကြရလားစသည်အပြင်ပေါ့နော်မဒါနေမေးတယ်အ ਨੇ ဆုံးတော့ချစ်သားတို့ဖြစ်ပျက်မဲ့ကြိုက်တဲ့ဝိပဿနာလို့အထုဖြစ်ရလားမြတ်စွာဘုရားအဓိကမေးတယ်မင်းကိုနေပဲဘယံတန်ခါနေပဲတွေ့တဲ့ကတ္တံကရဏီယံဝုဒ္ဓိတံဗြဟ္မစရိယံဆိုပြအမြဲတမ်းလောကဆက်လက်ရှိတယ်။ဒါမြန်မာလိုပြောရင်ယဟန်တရားတွေကိုကြင်ကြံကြို့အထုံနိုင်ချင်ရဲ့လား။ဖြစ်ပျက်ကလေးများကိုမြင်ချင်ရဲ့လား။ဝိပဿနာအောင်အထုံနိုင်ရဲ့လား။ယဟန်ကိစ္စများပြီးကြပါလား။သောတာပန်တရားကနာကံယဟန်နာများဖြစ်ကြပါလား။စသည်အပြင်ဒီလိုမေးလင့်မိတာရှိတယ်။အဲ့တော့မေးလိုက်ပြီးဆိုရင်ကျွမ်းလာတဲ့တန်ခါတို့များကသာသနာ့တွင်အလုပ်ဖြစ်တဲ့ပရိယတ်တိပတိပတိသာသနာ့ဝန်ဆောင်တဲ့လုပ်ငန်းတွေကိုဒါမြတ်စွာဘုရားကိုဆောက်တာဒီမြတ်စွာဘုရားအဲ့မှာဝမ်းမြောက်ဝမ်းသာဖြစ်တော်မူပြီးတော့မှသာဓုသုံးချက်ခေါ်တော်မူလေရှိတယ်။အခုလည်းပဲအရှင်ဘုရားရဲ့တပည့်တွေနဲ့ဓမ္မတစ်ခါလေးပြောဆိုနေတဲ့အချိန်မြတ်စွာဘုရားကအရှင်ဘုရားကိုဒါချီးကျူးတဲ့နည်းကွယ်ငါရှင်ရဲ့ဆရာအရှင်ဘုရားအလိုမတန်မှတော်တဲ့ပုဂ္ဂိုလ်ကွယ်ဆိုမြတ်စွာဘုရားသာဓုခေါ်တယ်။ဒါအရှင်သာရိပုတ္တရာကတပည့်တစ်ပါးကကြားသိတယ်ဒါနဲ့ဟိုရှင်သာရိပုတ္တရာကမြင်တယ်အဲမြတ်စွာဘုရားတာလူခေါ်တန်ကြားတယ်အာဘုသူအကြောင်းသူတာလူခေါ်တယ်မမဘုရားအရှင်ပုံနာရဲ့တပည့်တွေဝါစုဝါကန်ဘုရားကိုပူလို့ဓမ္မတတာတန်လေးကြားလို့မြတ်စွာဘုရားဝမ်းမြောက်ဝမ်းသာတာလူခေါ်ခြင်းဖြစ်ပါတယ်ဘုရားဤကွယ်အရှင်ပုံနာဆိုတာအလွန်မတန်မှကြီးညူနေစားစရာကောင်းပြီးတော့ဓမ္မပဋိကအရာမှာဣတိတဲ့ဘွဲ့ရလို့မလားဘွဲ့တမန်ပုဂ္ဂိုလ်ဟောပို့ပေါ့မမဘုရားတို့ရဲ့တရေတစ်ခုထပ်ကြားတယ်ဘုရားပြေပြောပါဦးဟိုတရင်ဝါလာကျဲအရှင်ဘုံနာမြတ်စွာဘုရားကိုလာဖူးမယ်တရင်ဝါလာအာဒီတရင်ကြားပါလေခင်ဗျာအမလီကောင်းလိုက်တာမင်္ဂလာရှိတဲ့တရင်ကောင်းလိုက်တာအေးဝါကျွတ်တော်လေအရှင်ဘုံနာကြီးနဲ့တွေ့ရအောင်မပေါ့ဖူးအောင်မပေါ့တွေ့ရအောင်မပေါ့ကြည်ညိုရအောင်မပေါ့အရှင်မတာလီပုတ္တရာကြီးရလဲဝါမြတ်ဝန္တာကိုဖြည့်လို့ဒါနဲ့တရင်ဝါလာကျွတ်တဲ့အခါကျတော့အရှင်ဘုံနာရောက်လာခင်ဗျာဘုရားရှင်ဘုရားမြတ်ကြီးနဲ့တာလာကြီးကိစ္စလေးတွေလျှောက်ထားမြင်မြင်မြတ်စွာဘုရားတာလူကြီးခေါ်ဒါနဲ့အာရှင်သာရိပုတ္တရာတာလူခေါ်တန်ကြားတော့ဒါကလည်းလေ့လာလိုက်တော့ရှင်ဘုံနာမန်တည်တာဟာအတော်ပဲရှင်ဘုံနာရောက်ပြီအဲဒီကိုချင်းတွေ့ရကြည့်သေးရဲ့ဆိုတော့မှအဲဒါနိကတိုင်လေးကိုမတင်တော့မှတွေ့ဖို့သွားမှာအမှရှင်ဘုံနာကလည်းမျက်စောပြားကိုဆောက်ထားတယ်ဆိုတော့ဆောက်ထားပြီးတော့ကျောင်းထဲမှာမနေပဲနဲ့တော်ရဆက်တည်နေတယ်ဆရာတော်ဆိုတော့တော်တယ်ကိုကြွတော့ကြွတော့ရှင်သာရိပုတ္တရာရောက်လာတော့တော်တယ်ကြွတော့ပါတယ်လေဘယ်တော်လဲဒီတော်ဒီတော်ပါအာဤကံမျိုးမျိုးစကားတော့ပဲကဲငါလည်းလိုက်တော့မယ်အဲ့တော့သွားမယ်ဟိုရောက်တဲ့အခါကျတော့ဒီအရှင်ပုံနာကအရင်ရောက်ပြီးတော့ဒီအရိယသူတော်ကောင်းများဘလောက်ထိကြီးညိုလေးစားစရာကောင်းလဲဆိုရင်ဟိုမှာရောက်တာလေဒီအပင်ရင်းမှာနေကတိုင်းလေးခင်းပြီးတော့မှအဲ့မှာနိရောဓတမပေါ့ဝန်စားတယ်ဘာဝန်စားနိရောဓတမပေါ့ဝန်စားအဲ့ဒါနိရောဓတမပေါ့ဝန်စားတယ်ဆိုတာကဘုရားတို့စာပေမှာကြတော့นิโรธตมะปะวะซาเลสราโกเซยสิทธิเตสิทธิสายุตุคิตตะคณะฉุญญิงเดเนียอายุปิเนราโกนิโรธตมะปะวะซาเลลุขอบาเรตะคอกเปียงเปียงเมเซยสิทธิเตสิทธิสายุตุคิตตะคณะฉุญญิงยาโกอายุปิเนจิงโกนิโรธตมะปะวะซาเลအပေါ်ရုံငယ်ရောအစာတင်နေရတဲ့အချိန်ပေါ့နော်။ဒါနဲ့ဘုရားတို့စာသာပြေသာစာသူနဲ့တင်နေတော့စာရဲ့အဓိပ္ပာယ်ပဲတည်တယ်ပေါ့။ဒီတကယ်တဘာဝကြတဲ့ပေါ်လွင်တဲ့အဓိပ္ပာယ်ဘုရားတို့နားမလည်ရောအမှန်နဲ့စာအနေနဲ့ကတော့မှတ်သားခဲ့တယ်။တကယ်တဘာဝကြကြဘုရားတို့နားလည်ကိုမရခဲ့ဘူးအမှန်တိုင်းပေါ့ကံမှာပါ။အဲဒီလိုမှပေါ့နော်။နောက်တော့ကျေးဇူးရှင်မဟုတ်ဆိုတော့ဘုရားကြီးရဲ့တရားတော်တွေကိုဘုရားတို့ပြန်ပြီးတော့မှနားပါလေ။နာကြတဲ့အခါမှာဆရာပြန်ရရက်သုံးရွာတဲ့စကလုံးလေးနဲ့နိရောဓတမပဝန်စားတယ်ဆိုတာကိုမြန်မာစကားမြန်မာနာနဲ့ပေါ်ပေါ်လေးနဲ့ဆရာပြန်ပြီးတော့ရှင်းပြပေးပါတယ်။အဲ့ဒါပါလဲဆိုတဲ့အခါကျတော့ဒီတကားကျွယ်ဥလားဘုရားကြီးနဲ့စိတ်စိတ်တဲ့စိတ္တစာရုပ်တို့ရဲ့ခိတ္တကနာချုပ်ငိမ့်ရာကိုဝန်စားတယ်ဆိုတာဒီလိုပြတဲ့
စိတ်ဆိုတာလည်းဘယ်စိတ်လေးပဲပေါ်လာပေါ်လာဖြစ်ပြီးရင်ရပါတယ်စိတ်တိတ်ဆိုတာလည်းဘယ်စိတ်တိတ်ပဲဖြစ်ဖြစ်စိတ်နဲ့ရှိလို့ပေါ်လာတာမဟုတ်လို့သူလည်းဖြစ်ပြီးရင်ရပါတယ်ရုပ်ဆိုတာလည်းဘယ်ရုပ်ကလေးပဲပေါ်လာပေါ်လာများတဲ့ပေါ်လာတဲ့ပူအေးလုံးကြောင်းများကြိုက်တဲ့ဘယ်ဓမ္မလေးပဲပေါ်လာပေါ်လာဖြစ်ပြီးရင်ရပါတယ်ဒါဖြင့်စိတ်စိတ်တဲ့စိတ်သာရုပ်ပြရဲ့ခိတ္တကနာချုပ်ငင်းရာဆိုတာကစိတ်ရဲ့ဖြစ်ပြဲဝေဒနာရဲ့ဖြစ်ပြဲရုပ်ရဲ့ဖြစ်ပြဲဆိုလိုချင်တာကတော့တခါကျဥလာဘုရေဖြစ်ပြဲတွေရဲ့စုံတဲ့အတော်ကိုပြောတာ။ဘာလဲလဲ?ဖြစ်ပြဲတွေစုံတဲ့အတော်ပါ။အဲ့တော့ဖြစ်ပြဲအစုံဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနေတာကိုနိဒောတာခလတမပဝင်စားတယ်လို့ခေါ်ပါလေ။နိဒောနာဆိုဖြစ်ပြဲတွေချုပ်နေတာဟုတ်လားလေဖြစ်ပြက်တို့ဆုံးတဲ့ဘောကိုတေတံဘူပသမောတုခောလို့ဘယ်လိုပါဠိတော်မှာလို့ရှိပါလဲအနေဆဝတ္တသင်္ခါရဥပ္ပါဒဝယဓမ္မိနောဥပ္ပိစိတ်တော်ကနေလို့ဇံတိတေတံဘူပသမောတုခောတေတံထူဖြစ်ပြက်နမတို့ဘူပသမောချုပ်ဆုံးခြင်းတုခောနေပါလေအဲ့တော့ဖြစ်ပြက်ဆုံးနေတဲ့ဘောကိုအာယုံပြုတ်နေတာကိုနိရောဓဖလတမပဝန်စားတယ်လို့ခေါ်ပါလေအဲ့ဒါနိရောဓဖလတမပဝင်စားနေတဲ့အချိန်မှာဆိုလို့ရှိရင်တဲ့စိတ်စစ်တဲ့စစ်စားရဆိုတော့စိတ်ကြောင့်ဖြစ်တော့ဓာဝါရောနှံ့တော့ကိုယ်ပဲရှိဝင်လေထွက်လေဆိုတဲ့စိတ္တဇဝါရရုပ်တွေလည်းငြိမ်းနေတယ်ချုပ်ဆုံးနေတာပြောတာနော်မရှိတော့ဘူးမဆိုင်တော့ဆိုတော့ဒီဘယ်လိုပြောတာပါဝင်လေထွက်လေတဲ့အချိန်မှာနာနာလေးလို့ပြောတာကာယကဒုက္ခစိတ္တိကဒုက္ခကာယကဒုက္ခဆိုတဲ့ကိုယ်မှာနာထုံခြင်းကြက်ခဲ့တဲ့ကာယကဒုက္ခတွေလည်းငြိမ်းအေးနေတယ်စေတသိကဒုက္ခဆိုတာလည်းအလုံးပါပဲလေငြိမ်းအေးနေတယ်ဘယ်စတဲ့တဲ့များလဲလောဘလေးကလည်းဖြစ်ပြီးပြက်ဒေါသလေးကလည်းဖြစ်ပြီးပြက်မောဟလေးကလည်းဖြစ်ပြီးပြက်တရားစိတ်လေးကလည်းဖြစ်ပြီးပြက်ကုသိုလ်စိတ်လေးကလည်းဖြစ်ပြီးပြက်ရုပ်ဆွာဆိုရုပ်တွေ message လေးကလည်းဖြစ်ပြီးပြက်ဝိပဿနာမဂ်လေးကလည်းဖြစ်ပြီးပြက်တပ်ပေသင်္ခါရအနေစာအာလုံသောစိတ်စေတသိက်တွေအာလုံသောဝေဒနာတွေအာလုံသောတင်ညာတွေအာလုံတို့ဒီဖြစ်ပြီးရင်အဲ့ဒီဖြစ်ပြက်လေးတွေစုံနေတဲ့သဘောကိုပါခေါ်ရမယ်နိဗ္ဗာန်နိဗ္ဗာန်ဘာလဲလဲနိဗ္ဗာန်အဲ့တော့ဖြစ်ပြက်စုံနေတဲ့သဘောကိုနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ဖြစ်ပြက်စုံနေတဲ့ချုပ်နေတဲ့သဘောကိုနိရောဓလို့ခေါ်တာဟုတ်လားနော်အဲ့ဒီအချိန်မှဆိုလို့ရှိရင်ဒီအာလုံကာယကဒုက္ခဖြစ်တဲ့နှလုံးသွေးခုန်လုံးတွေလည်းဘာလဲချုပ်ငြိမ်းတယ်ဒါကာယကဒုက္ခတွေကိုနော်နှလုံးသွေးခုန်လုံးဒိတ်တယ်ဒိတ်တယ်အဲ့နှလုံးသွေးခုန်လုံးအဲ့နှလုံးသွေးခုန်လုံးတွေငြိမ်းအေးနေတာကိုဘဝငြိမ်းတယ်လို့ခေါ်တယ်။ဘာငြိမ်းတာလဲ?ဘဝငြိမ်းတယ်လို့ခေါ်တယ်။အလုံးရောပါလား။အဲ့ဒါငြိမ်းနေဆိုတာကခိတ္တခဏချက်ငြိမ်းနေတာကလား။တည်သွားတာဘူးနော်။ဒါနိရောဓတမဘဝစားတဲ့ပုဂ္ဂိုလ်များဒီဘဝငြိမ်းနေဆိုတာကိုပြောတာ။ဥပမာဆိုကြပါဆိုတချို့ဆိုပြောနေတယ်ဘဝချုပ်အောင်ကျင့်ရမယ်ဘုရား။ဘဝချုပ်ဆိုတည်ရအောင်ပြောတာ။အဲ့လောကကြီးမှာလေဒီခရောင်းပါဠိတော်တွေကိုအတိပဲအောက်လွေးရင်တစ်ခက်တယ်ဗျအဲ့ဒါလူလောကတစ်ခုမှာရုပ်စိတ်က၄မျိုးပဲရှိတယ်စိတ်၄မျိုးကဘာလဲဆိုရင်မိခင်ဝါကြတဲ့ပဋိပတ်ကြီးကိန်းနေတဲ့အချိန်မှာဒီကလလရည်ကြီးဆိုတဲ့တန်နေပါကလေးပေါ့နော်ဒီကလလရည်ကြီးဆိုတဲ့တန်နေသားလေးပျက်စီးမသွားအောင်လို့ထိမ့်သိမ်းဆောက်ရှောက်ပြီးတဲ့စိတ်ကိုပဋိပတ်ကြီးစိတ်လို့ခေါ်တယ်ဘာစိတ်လဲပဋိပတ်ကြီးစိတ်ဟုတ်ကဲ့မိခင်ဝမ်းချတိုင်းမှာကလလာရည်ကြီးနဲ့တန်ဒီသားလေးကိတ်နေတဲ့အချိန်မှာအဲ့ဒီတန်ဒီသားလေးပြက်စီသွားအောင်တန်ဒီသားလေးပြင်းပြင်းနဲ့ရင်းချက်လာအောင်ဖွာကြိုင်အောင်မွေးဖွာလာတဲ့စီရောက်လာအောင်ဆောက်ရှောက်ပေးတဲ့စိတ်ကိုပဋိတန်ဒီစိတ်ဒါကကလလာရည်ကြီးကရုပ်ဆောက်ရှောက်ပေးတဲ့စိတ်ကနံဇာတ်လို့ရုပ်နဲ့နံလို့ပြောတာအဲ့တော့ဘာလဲနော်ဒါကအဲ့ဒီကလလာရည်ကြီးဆိုတဲ့တန်ဒီသားလေးပြက်စီသွားအောင်ထိန်းသိမ်းဆောက်ရှောက်ပြီးတဲ့စိတ်ကိုပဋိပန္နေစိတ်ဒါကမမွေးခင်မိခင်မှာကြတဲ့ကိန်းနေတဲ့တန်တဲ့သားလေးရဲ့စိတ်ကိုပဋိပန္နေစိတ်ဆိုမွေးဖွားလာတဲ့နည်းပြန်နဲ့ဥဝေးဥဝဲလို့ငိုလိုက်တယ်အဲ့ဒီအချိန်ကစပြီးတော့မှရုပ်လို့သွားလာလှုပ်ရှားနေတဲ့အချိန်ကာလပတ်လုံးဟုတ်နော်ဉာဏ်ချာနန်စာဉာဏ်စိတ်ချစိတ်နန်စိတ်စားစိတ်စားရမယ်လောဘစိတ်ဒေါသစိတ်မောဟစိတ်စသည်အပြင်သွားလာလှုပ်ရှားနေတဲ့အချိန်မှာပေါ်လာကြတော့ကုသိုလ်စိတ်အကုသိုလ်စိတ်အပြာကတာစိတ်ကုသိုလ်စိတ်အကုသိုလ်စိတ်အပြာကတာစိတ်အပြာကတာဆိုတာကဉာဏ်စိတ်ချစိတ်နန်စိတ်စားစိတ်ဆိုလိုချင်တာကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်တဲ့စိတ်ကိုအပြာကတာစိတ်တနည်းပြဝိပ္ပစိတ်လို့ခေါ်တယ်အဲ့ဒါကိုဝင်လို့ကဖြစ်စေစိတ်မလို့သူ့ကိုပဝိတ္တိစိတ်တဲ့
မိခင်ဝမ်းကြိုက်တဲ့ပဋိသင်္ဍေကိန်းတာကိုပဋိသင်္ဍေစိတ်မွေးလာလို့နိုးထလာတာကိုပဝိတိစိတ်အတဏိကိုလှရှားရုံကံအချိန်တန်လို့ပြန်မှန်ပြီးအိပ်ပျော်နေတာကိုပဝင်စိတ်လို့ခေါ်တယ်အိပ်ပျော်နေတာကိုဘာလဲတော့ပဝင်စိတ်ဟဲ့ပဝင်စိတ်အိပ်ပျော်နေတဲ့စိတ်ကိုပဝင်စိတ်တဏိကပဝင်ကြတယ်ဆိုတာပြောတာပဲဟုတ်လားတချို့ကနားမလဲဓမ္မရမေဆရာတရားနာလဲသူပဝင်လို့ကြားပါတာပဲပါကြပါဘူး။ဝင်ကြတယ်ပါပြော။ဩ။ကြိုက်ခိုင်။ပိုင်ခိုင်။ပြပုန်ရတော့အားကျုံမှတခေါ်လိုက်ရတာသူတို့ကျေးဇူးဆက်လိုက်ရသူတို့ကအိပ်ပျော်။ဟိုနားဟိုနားမလဲချာတော့လေ။ဘဝင်ကြတယ်ပါလေအိပ်ပျော်သွားတယ်။အမှန်သာဘဝင်ချုပ်အောင်လုပ်ရမှာဘဝင်ချောင်းဘဝင်ချုပ်ရပေးပြီ။မတင်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကသူအနာဂမ်ပြီတယ်လို့ပြောနေတာအဲဒါဆိုတော့သူညီတော်ကမှဝင်စားလို့တာအဲဒါဆိုတော့သူယဟန်ကဖြစ်တယ်လို့ပြောတာဝင်းမီနားမလဲပဲနဲ့အဲ့လိုစွမပြောရဘူးဘဝင်ချုပ်တယ်ဆိုတာကခုနကပြောခဲ့ပြီညီတော်တက်မှာပါဝင်စားနိုင်တဲ့အဆင့်ကိုပြောရစမှာအဲဒါဆိုအနာဂမ်ပြီတော့အပိန်နဲ့အနာဂမ်ဝင်စားနိုင်တဲ့ပုဂ္ဂိုလ်မျိုးအဲ့ဒီပုဂ္ဂိုလ်မျိုးအနာဂမ်ယဟန်အဲ့ဒီပုဂ္ဂိုလ်မျိုးညီတော်တက်မှာပါဝင်စားလို့တာချက်အရိယာဖြစ်ပါပြီလို့ဝန်ခံလိုက်တယ်အတူတူပဲအလားဝိနည်းတမကံရပြောမယ်ဆိုစရုတ်တပါးစကနဲ့ညိတယ်ကစားစကားရတတိတိတ်တိတ်မူလာပဲအရာမပြောရဘူးလူတွေကမသိချာဘူးဘုံဝင်ချော့အောင်တော့မဘုံဝင်ချော့အောင်တော့မယ်ဆိုတော့မှအဲ့စကားကြီးကအများကြီးခွေးတို့ပိပိပတ်တိလောကမှာလိုင်းပိုင်းနေတဲ့စကားဒါပရိယတ်ကြီးမကျွမ်းကျင်ဘူးမတက်မြောက်ဘူးဆိုတာလည်းတိတ်တိတ်တောင်းမှာကြီးပဲစကားကြီးကတို့အလွန်ကြောင့်မပြောရဘူးမျက်စွာပြလည်းပြောကုန်မပြီးတာဟုတ်တာလေအယုဆာဆိုဒီအလုံးဒီအမျိုးသားတွေဆိုလို့ရှိရင်တိတ်နှမောက်ဝင်တော့မှဒုလဘအနေဆုံးဒုလဘရံဖြစ်ခဲ့ကြတဲ့ပုံစံတွေရှိတယ်ဆက်ခံဟုတ်နော်ဗကန်နော်အဲ့တော့ဘုန်းကြီးတို့တိတ်နှမောက်ထွက်တဲ့အခါမှာရှောင်းစရာဆောင်းစရာဆိုတဲ့နေရာကိုပြောပါတယ်အဲ့ဒီမှာနမန်ဒီတိတ်ခါပုံစံဆက်ဆောင်ရဘယ်လောက်ထိကန့်တတ်ထားလဲဆိုရင်ယုဆာဆိုဒီတန်ငါပြိတ္တာခြားလည်းဖြစ်ဖြစ်လူပြိတ္တာခြားမှာဖြစ်ဖြစ်အာကျွန်တော်ကတော့လူလောကရဲ့နေရာကညီငွေလာပါပြီကိုယ်ကတရားတဲ့အေးစီတော့ရဆောက်တယ်ကအားထုတ်ချင်တာတော့လေဆိုတဲ့စကားကလေးတောင်မပြောပါနဲ့တဲ့ကိုယ်ကတော့ထွက်ဆိုင်ထွက်အားထုတ်ရအားထုတ်ဟုတ်မလားမပြောနဲ့အဲ့လောက်ကလေးတော့မှသူအထင်ကြီးခံနေတဲ့စိတ်နဲ့မပြောချင်ပါနဲ့မျက်စောပြအဲ့လောက်ကိုကန့်တတ်ထားတော့မူလားအဲ့ဒါနားမလဲပါမလဲနဲ့ဘဝချုပ်တယ်ဘဝချုပ်တယ်ဆိုတော့တော်တော်ကိုခက်တယ်ဘယ်လိုဝိနည်းတစ်ခါဘောရချင်မယ်ဆိုရင်တော်တော်လေးနီးတယ်ဒီရတဲ့ပုဂ္ဂိုလ်နားတဲ့နေရာမှာအမှန်အမှန်အကြောင်းအကျိုးအကောင်းအဆိုးတိတိကျကျခေါက်ခေါက်ချာချတိထားပြီးတော့မလုံလောက်လို့လားဟုတ်ပါရဲ့ခင်ဗျာစာရင်းတင့်နေဆိုတာတို့တကားတော့မှဒီယောသားဆိုမှားနေတာကိုပြုပြင်ပေးလို့ရတဲ့စာရင်းတင်ပေးတာစာရင်းတင်ချခဲ့တာဆရာသမားအတိအကျရဲ့ကောင်းကျေးဇူးကိုကျေးဇူးဆက်ချင်နေဆိုရင်တကားတော့မှဒီယောသားဆိုမသိလို့မှားနေတဲ့ခမားကိုအဖြစ်မမြင်မဲ့နဲ့ပြုပြင်ပေးရမှာဆရာဓမ္မတိုင်းမှာတာဝန်ရှိလားရှိလားရှိပါရဲ့ဗျာဒါကဓမ္မစကားနေ့တိုင်းကြာကစိတ်ထားတွေးနဲ့တိဉဏ်ထက်ဤတဲ့စိတ်ထားတွေးနေလို့မပြီးသေးဘူးအတိဉဏ်ရှိလို့လေလူတွေအမှန်အမှန်အကြောင်းအကျိုးအကောင်းအဆိုးဟုတ်ဒီဟုတ်ဒီမှန်ဒီမှန်ဒီအကျိုးရှိရှိကိုဝေပန်ပိုင်းခြားစစ်စစ်တက်ဖို့လေမလုံလားလူလားဟုတ်ပါရဲ့ဗျာတရားတွေတော့နားပါတယ်တရားတွေတော့ထိုင်ပါတယ်ဒါနဲ့အကြောင်းအကျိုးအကောင်းဆုံးအမှန်အမှန်ဒါအကျိုးရှိရှိကိုဘယ်ပိုင်းခြားလို့မှမတည်ဘူးဆိုရင်တော့တရားနာကျွတ်နဲ့ပါမလားနားပါဘူးဗျာအဲဒါကြောင့်လို့ပြောပါမလို့ဏိရောဓတမပေါ့ဝစားတယ်ဆိုတာကဖြစ်ပျက်ပြီးဆုံးနေတဲ့ပုံကိုဒီအာယုံပြုဝစားနေတာကိုဏိရောဓဖလတမပေါ့ဝစားတယ်လို့ခေါ်ပါပဲအဲ့ဒါကိုဒီလိုမူလပဏာတပါဠိတော်ကောတံပိတ္တအဲ့ဒီမှာပါပါလဲဆိုတောတပါဠိရဲ့စိတ်နေစိတ်ထားခုနပါအဲ့မှာနမနိအချက်ဆိုရှိတယ်။နမနိကပါတော့ငြိမ်းအောင်လုပ်တယ်တဲ့။ဘာလို့လဲ?ငြိမ်းအောင်လုပ်တာ။အဲ့မှာဆရာပြည့်ရဘယ်လိုရှင်းပြထားလဲဆိုတော့ဘုရားဆရာပြည့်ရဒီပုတ္တုဇဉ်လည်းပဲအဲလောဘဒေါသမောဟဆိုတဲ့ကိလေသာအလျောက်တာယတမီစီဝိုင်းရေဆောင်ရတာလေတဲ့။ဟုတ်နော်။တခါတောနာတန်လည်းပဲတဲ့။တောနာတန်နဲ့တည်တာဒိဋ္ဌိနဝိသိကိစ္စကိလေသာကိုတည်းပြီးလိုက်ပြန်တာတဲ့။ဒီတော့လာမှာလဲလောဘဒေါသမောဟမပြေနိုင်သေးဘူးတဲ့ထာဝရပုတ္တုဇဉ်မှာပေါ်တဲ့လောဘဒေါသမောဟတော့မတူဘူးတဲ့ပုတ္တုဇဉ်တဏ္ဍမှာပေါ်တဲ့လောဘဒေါသမောဟကဒိဋ္ဌိနဲ့ရှင်တဲ့လောဘဒိဋ္ဌိနဲ့ရှင်တဲ့ဒေါသဒိဋ္ဌိနဲ့ရှင်တဲ့မောဟဟုတ်လားဟိုဒိဋ္ဌိနဲ့ရှင်နေတာတဲ့ဒ
ဒီမဲ့ကတောတာပန်ရဲ့တဏ္ဍာမဖြစ်တည်လာတဲ့လောဘဒေါသမောဟကလုံးဝဒိဋ္ဌိနဲ့မရှင်တဲ့လောဘဒေါသမောဟဒါကိုမြတ်မလို့ပြန်ရင်ပုတုစေယောဂီလို့ဘုန်းကြီးတို့တဏ္ဍာမပေါ်နေတဲ့လောဘဒေါသမောဟကိလေသာကကြမ်းတမ်းတဲ့ကိလေသာဒိဋ္ဌိနဲ့ရှင်တယ်လို့ခိုးမဲ့ကကြတော့ဒိဋ္ဌိနဲ့မရှင်တော့တဲ့ကိလေသာမလို့နုညံ့တဲ့ကိလေသာယောဂီတို့ဘုန်းကြီးတို့ပုတုစေတဏ္ဍာမပေါ်နေတဲ့လောဘဒေါသမောဟကိလေသာကအပယ်လေးပုံလို့အချိန်ကြီးဆွဲချသွားနိုင်တယ်လေတောတာပါတွေတန်တမ်းမှာဒိဋ္ဌိကင်းတာစိဝါကြီးကမလို့ရှင်တော့ဆိုတော့အဲ့ဒါတော့အပေါ်မပြောနဲ့ဟုတ်လားနော်ကိုယ့်ထက်တာပါတယ်ဆိုတော့အဝိတ္တကာလို့အနာတမင်လို့လည်းပဲစိဝါကြီးဆောင်ရွက်ပါတယ်ကိုယ့်ကိုမလို့ရှင်တော့မလို့တာတော့ဒါမလို့တဲ့တက္ကနာပဲထားပါဟုတ်လားနော်အဲဆိုလိုချင်တဲ့အဖြစ်ပဲကတော့တန်ဝေကဉာဏ်ရလို့ဟိုဖြစ်သွားတဲ့အတိုင်းသာဘုန်းကြီးကမစန့်ကျင်လို့ပါဘူးတွတ်တော့ဒါကိုအတည်ယူပြီးတော့မှတောတာမှန်တည်တဲ့ပုံကိုစိဝါကြီးမလို့တော့ဘူးလို့ယူဆလိုက်တာဟာရှေ့တောတာပါမျိုးစော်ကားတယ်လို့ဖြစ်တတ်တယ်ဆိုတော့တော့သဘောပေါက်စေချင်ပါပဲအလုံးနားလည်ရလားမှန်ပါပါဒါကမြင်ရင်ဒီတောတာမှန်တည်ပြီးတဲ့ပုံကလည်းပဲအခါလီပြောရတဲ့အခါမှာအစင်ကြီးချုံဖို့ဆိုပြောရတဲ့အပိုင်းတွေရှိလို့အစင်ကြီးမချုံဖို့တဲ့ခါလည်းရှိတယ်ဟုတ်လားစိဝါကြီးအစင်ကြီးတဲ့ခါလည်းမပြေတဲ့ခါလည်းရှိတယ်အဲ့တော့အစင်ပြေတော့လောဘအစင်ပြေတော့မှန်ပါဒါဒါဒီလောဘလည်းပြောမိတဲ့ခံလေးဒေါသလည်းပြောမိတဲ့ခံလေးမောဟလည်းပြောမိတဲ့ခံလေးတော့ဘယ်မှာရှိတယ်ဒါရောင်းရွေတာနဲ့လောဘကိစ္စနဲ့ရှိတယ်။ရှိတဲ့အခါကျတော့ဒီတောဒမန်တည်ပြီးတဲ့ပုံကိုကြတာတော့ပါလဲဆိုတော့တနေ့ကတည်းကတည်းကစီမံလောက်တာပေါ့ဗျာ။နော်။ဆောင်းဆောင်းတက်ရှာလုပ်ပြီးတယ်။ညံ့ရောက်တဲ့အခါကျတော့အင်းကဒီခန္ဓာကိုဝိပါကဝိကြီးဝဉ္ကြီးကိုထမ်းထားတာလည်းပဲလေးလာတယ်ပေါ့။အဲ့တော့တနေ့ကငါစီပါရည်ရှာလာတဲ့အခါကျတော့မကဲနိုင်တဲ့အတွက်ကြောင့်ဒါလောဘဒေါသမောဟငါပြောလိုက်တဲ့အခုဒီကံကြွေးလေးရှိတယ်။အဲဒီကံကြွေးလေးကိုငြိမ်းအေးအောင်ငါလောက်ပါဦးမယ်သူဒိတ်ထလိုက်တယ်ငြိမ်းအေးအောင်သူလောက်ပါဦးမယ်ဒါငြိမ်းအေးအောင်လုပ်မယ်ကျင်စဲပုံကတော့ဟောငါတနေ့ကအာကုတ္တရရှိတယ်ဖြစ်ပြက်လေးရှိပါဦးမယ်တို့ကဖြစ်ပြက်လေးရှိပါဦးမယ်တို့အစင်ကလောက်ပဲမဟုတ်နော်ဟိုအရိယစင်ကအဲ့လိုပေါ့ငြိမ်းအေးအောင်လောက်ပါဦးမယ်ဆိုတော့ဒါအနည်းဆုံးတောတန်မှာတည်ပြီးတဲ့ပုံကဒီငြိမ်းအေးအောင်လုပ်မယ်ဆိုတော့ဘယ်ကစလို့ဖြစ်ပြက်ကပြန်စလေမဟုတ်ဆိုတဲ့ဒီကြောက်ရနော်ခန္ဓာကဖြစ်ဖြစ်ရှင်နေငါမဲအမဖြစ်ဖြစ်မဲ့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 ကဲဒါမှတူအတိတ်ကနေတဏှာကြီးဆိုရင်တဏှာကြီးအတိတ်ကမှာပေါ့နော်ငါတဏှာကြီးငြိမ်းအောင်လုပ်မယ်ဆိုတော့မှအဲ့မှာဟိုငြိမ်းအောင်လို့တော့ဖြစ်ဖြစ်တွေ့ရဲ့ငြိမ်းအောင်ဒီပါလေမဲမှာဖြစ်ဖြစ်တွေ့ရဲ့ငြိမ်းအောင်ဒီပါလေမဲမှာအဲ့တော့တောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်နော်မဲနောက်မှကြားတဲ့ပုံနဲ့ဝိပဿနာနာမလိုက်တဲ့ဖို့ဆိုတော့မှကျေးဇူးရှင်ဘုရားဆိုတော့ဗျာကြီးနှစ်ရက်3လ60ခွန်းတည်းမှာတည်တည်ချာချာဟောကြားတော်မူခဲ့ပါတယ်မက်နာမလိုက်တဲ့ဖို့ကြတော့မက်ကဘိညာတကိမတာမက်အစစ်တွေတစ်ချိန်မဲကြတယ်တဲ့မက်ကြီး၈ပါးမက်ပြောတာပေါ့နော်သူမက်ကြီး၈ပါးနဲ့ပြည့်စုံတဲ့မက်ကြီးတစ်ချိန်မဲကြတယ်အဲ့ဒီတစ်ချိန်မဲကြပြီးတော့မှနောက်ကအဲ့ဒီမက်ရဲ့နာမကြတဲ့ဖို့ဆိုတာကတော့ဒီကတ္တံတိကတ္တံဖလာတမပတ္တိယလို့ဘုရင်ပါဠိကတည်းကဆိုပါတယ်မြန်မာလိုပြောတဲ့အခါကျတော့မက်နောက်မှလိုက်တဲ့ဖို့ဟာနှစ်ချိန်သုံးချိန်ဆိုလိုချင်တာကတော့မက်နောက်မှလိုက်တဲ့ဖို့ကဖြစ်ပြက်အဆုံးကိုမြင်လိုက်တော့ဩဆုံးပေါ်ဆုံးပေါ်လို့ပထမဆုံးဆုံးတဲ့ခြားလိုက်တဲ့မက်ကိုအဲ့ဒါလောကုတ္တရာမက်လို့ခေါ်တယ်အဲ့ဒီဖြစ်ပြက်အဆုံးလေးကိုမြင်တော့ဩဆုံးပေါ်လို့ဆုံးတဲ့ခြားလိုက်တာကမက်အဲ့ဒီဆုံးရကလေးကိုဖတ်တတ်အောင်ပြုလိုက်တာစက္ကန့်ပိုင်းလောက်ပဲဖြစ်ဖြစ်ချက်ဆိုအာယုပြုနေတာဖြစ်ဖြစ်အဆုံးလေးကိုအာယုပြုနေရင်ကလည်းမှာတစ်စက္ကန့်နဲ့စက္ကန့်နဲ့တစ်စက္ကန့်နဲ့ငါးစက္ကန့်ပေါ့ဗျာအဲ့လိုလေးအာယုပြုလို့မှနောက်ကြတော့မှဖြတ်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 အတစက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 ဒီလိုပဲပြောတဲ့အတိပ္ပယ်ဖြစ်ပါလိမ့်မယ်ထင်ပါတယ်နော်။ဒါဆိုလိုပြရင်ဒီလိုပဲပြောသွားတာဟုတ်။ဒါခဏပဲတဲ့။ခဏပဲဖြစ်ပျက်အဆုံးအအောင်ဒီမိတော့မှဖြစ်ပျက်တည်ပြန်ပြီးတော့မြင်လာတာ။အဲ့ဒါဖြစ်ပျက်တည်ပြန်မြင်လာတာကိုနိရောဓဖလတမပါထတယ်လို့ခေါ်တယ်တဲ့။ဖြစ်ပျက်လေးအဆုံးကိုအာရုံပြုလာကိုနိရောဓဖလတမပါဝင်စားတယ်လို့ခေါ်တယ်။အဲ့ဒီမှာမင်းနောက်မှလိုက်တဲ့ဖို့ကဖြစ်ပျက်အဆုံးကိုစက္ကန့်ပိုင်းလောက်တဲ့အာယုတူနိုင်တယ်လို့ခေါ်တယ်။ဟုတ်ပြီနော်။ဒါကအဲ့ဒီလိုမက်အစ်စ်ကြာပြီးတဲ့ပုံကိုဒီတဲ့။နောက်တစ်ခါဖ
ိုဝင်စားတဲ့အခါပဲဖြစ်ဖြစ်ခုနနိရောဓကမ္မပတ်ကိုဝင်စားတဲ့အခါပဲဖြစ်ဖြစ်တဲ့ပါဠိတော်ကလက်တိချာညွတ်နဲ့မဟုတ်ဆိုရဲတိချာဟောပြတယ်ဝိပဿနာနောက်မှာလိုက်တဲ့ဘူကတော့အရေးအတွက်မရှိဘူးအရေးအတွက်မရှိဘူးဆိုတော့ကိုကတဏှာရဲ့အတိတ်ကံတဏှာရဲ့လုံးလုံးဒါပြောလားအမှငါဩတဏှာကိုတဏှာကတိုင်းသမီးစီဝဲနေပြမနေငြိအောင်လုပ်ပါအောင်မယ်ဆိုတော့မှဖြစ်ပြဲမယ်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 ဖြစ်ပြဲရှိတယ်နော်ရှိဘူးမဖြတ်ဆိုဖြစ်ပြက်အစုံကိုသူအာရုံပြုနေတယ်သူတဏှာရဲ့အဋ္ဌထံရဲ့တဏှာရဲ့လုံးလုံးဖြစ်ပြက်အစုံကိုအာရုံပြုနေတာခဲ့တာဟုတ်ပြီနော်အဲဒါကြောင့်ဒါကဖြစ်ပြက်မဲ့ဆိုဖြစ်ပြက်ကိုမြင်တာပါလေဝိပဿနာဖြစ်ပြက်ကိုမြင်တာပါတော့ဝိပဿနာနောက်မှလိုက်တဲ့ဖို့ဒါပြန်လားဟုတ်လားနော်မဲ့နောက်မှလိုက်တဲ့ဖို့နဲ့ဝိပဿနာနောက်မှလိုက်တဲ့ဖို့လို့ဖို့နေလို့ရှိတယ်မဲ့နောက်မှာလိုက်တဲ့ပုံကဒုက္ခနဲ့ဒုက္ခတဲ့ပလတ်မှာပတ်တည်ရစကန့်ပိုင်းတော့ပဲဖြစ်ပြက်အစုံအောင်သူ့နိုင်တယ်တဲ့ဟုတ်ပြီနော်အဲ့ဒီလိုတစ်ချိန်ရပြီတဲ့ပုံကဝိပဿနာနောက်မှာလိုက်တဲ့ပုံကြတော့တဏှာရဲ့အတိတ်ကရဲ့တဏှာရဲ့လုံးလုံးဖြစ်ပြက်အစုံအောင်ပြုတော့နေနိုင်တယ်တဲ့နှစ်နာရီအတိတ်ကရဲ့နှစ်နာရီလုံးလုံးဖြစ်ပြက်အစုံအောင်နေနိုင်တယ်တဲ့အဲ့ဒီလိုအာယုပြုနေတဲ့အချိန်မှာကာယကဒုက္ခအကုန်လုံးဒီအေးတယ်ကိုင်းကဒုက္ခဆိုတာကရေတောက်ချင်တာလေးအပေါ်ဆုံးချင်တာလေးခမဲစားချင်တာလေးဒါမျိုးတွေကုန်ကြတာနော်နာတာလေးထုံတာလေးချင်တာလေးကိုက်တာလေးခဲတာလေးပူတာလေးအေးတာလေးလှုပ်တာလေးနေတာစကနဲ့ရေနဲ့ပေါက်နဲ့ချက်နဲ့ပေါ်တာလေးဒါမျိုးတွေကုန်ကြတာဟုတ်လားရှူစိတ်တွေရှိုက်စိတ်တွေဒါလေးကုန်ကြတာအာနာပြည့်တဲ့အခါကျတော့ဟိုလိုလောဘစိတ်တို့ဒေါသစိတ်တို့လူချင်းတဲ့စိတ်တို့အစတရားနဲ့စိတ်စိတ်တဲ့စိတ်စားရကုဒ္ဒစိတ်အကုဒ္ဒစိတ်ဟုတ်လားနော်အကုန်လုံးစစ်စနေတဲ့စစ်စားရအကုန်လုံးငြိမ့်နေတယ်ဘောပေါက်လားဘောပြောရရင်တော့တပ်စင်တူချတာလို့ဒီလိုပြောချင်တာအတိတ်ပဲကောနော်ဒါဘုန်းကြီးတို့ဟိုကိုတိကိုတက်တယ်ဘယ်ပြောနိုင်လဲစာပေကလည်းညွန်ပြတယ်ကျုပ်ရှင်မဟုတ်ဆိုတော့ပြရရလဲမြန်မာစကားမြန်မာနာနဲ့ရှင်းပြခဲ့လို့ဒါဘုံဘုံတို့ကယောဂီတွေကိုမြန်မာစကားမြန်မာနာနဲ့နားလည်အောင်လို့ရှင်းပြတာအဲ့တော့တဏှာဤအတိတ်တိုင်းအဲ့တဏှာဤဖြစ်ပြက်အစုံကိုအာရုံပြုလို့တော့အဲ့ဒီအချိန်မှာနှလုံးသွေးခုန်လုံးနေဆိုတဲ့ကာယကဒုက္ခတွေပြင်လာတယ်ငြိမ့်အေးနဲ့အဲ့ဒါကိုဘဝငြိမ့်အေးတယ်အဲ့ဒါပြောတာပဲချက်သွားတာမဟုတ်ဘူးဒါရောငြိမ့်တဲ့အစ်စ်ပဲရှိတယ်ဟိုတော့ရမှန်ဒီလည်းပုံကငါချက်အောင်လုပ်မှပြောတာမဟုတ်ဘူးလေငြိမ့်အေးအောင်လုပ်ပါအောင်လို့ပြောတာအားလုံးဘောပါလေလားအဲ့ဒါတော့ရမှန်ပြီးပြီးတယ်ကိုတော့ရမှန်ပြီးတယ်မတီးဘူးဆိုတာသိချင်အဲ့ဒီငြိမ့်အောင်လုပ်နိုင်ကြလားမလုပ်နိုင်ကြလားနဲ့ချေရှင်းလို့ရှင်းလားဒါကပါဠိတော်မှာဒီတိုင်းပဲသွားတာဒါကြောင့်မလို့တောတဗံအစစ်တိစိတ်က9ပါးရဲ့နံပါတ်1စိတ်တိစိတ်ပါစစ်ထားသည်ငြိမ်းအေးအောင်လုပ်တယ်တဲ့မြန်မာလူတွေဖြစ်ပြက်အဆုံးဖြစ်တဲ့နိဗ္ဗာန်ကိုကိုဝိပဿနာနောက်မှာဘလောက်ဝင်စားနိုင်တယ်လဲစောင့်ကြည့်မဝင်စားနိုင်တဲ့လို့ဆိုရင်တော့ငါတောတဗံမတည်သေးလို့လို့အောက်မိလိုက်ရှင်းလို့ရှင်းလားအလုပ်တော်ပါလေလားပါဠိတော်ကရှင်းရှင်းကလေးဒါကြောင့်ကိုအရိယာဖြစ်တယ်မပြောပြောဘယ်ဘုံကြီးစီမှာတွားပြီးတော့ဘယ်ကမ္ဘာဆရာဒီမှာတွားတော့အဆုံးချက်မခံနဲ့ကိုကကိုဟာရီစစ်နေစစ်တာခုနပါနဲ့စစ်ကြည့်နံပါတ်1ဒီငြိမ်းအေးအောင်လုပ်နိုင်တယ်နံပါတ်1ဒီပါလေတဲ့ဘယ်ကငြိမ်းအေးတာလဲဖြစ်ပြက်မှာငြိမ်းအေးတာအဲ့တော့ပါလေလေဖြစ်ပြက်မှာငြိမ်းအေးတာဖြစ်ပြက်ဆိုတော့စိတ်စေတသိက်စေတသိက်စိတ်တို့ရဲ့ဖြစ်ပြက်စေတသိက်တို့ရဲ့ဖြစ်ပြက်ရုပ်တို့ရဲ့ဖြစ်ပြက်ချုပ်ရောရဲ့ယုံနံတို့ရဲ့ဖြစ်ပြက်မှာချုပ်ငိမ့်နေတဲ့သဘောကိုဘာခေါ်တာလဲနိဗ္ဗာန်နိဗ္ဗာန်ကနိရောဓပေါ့နော်အဲ့ဒါကိုဝင်စားတာကဖလားတမာပတ်လို့ခေါ်ပါတယ်အဲ့ဒါကိုပေါင်းလိုက်ရင်နိရောဓဖလားတမာပတ်ဝင်စားတယ်အားလုံးသဘောပေါက်ရဲ့လားမြန်မြန်ရှင်းလို့ရှင်းရလားဒါကြောင့်ဒီကနေ့ပြောဆိုနေကြတဲ့ဘဝင်ချုပ်အောင်လုပ်ရမယ်ဘဝင်ချုပ်အောင်ကျင့်ရမယ်ဆိုတဲ့စကလုံးဒီပရိယတ်တိနဲ့လောအယူကိုစန့်ကျင်နေတဲ့အတွက်ကြောင့်အထုတရီထားပြီးတော့မှယုံကြည်ပေးကြပါနားလည်ပေးကြပါဆိုတော့လေလေးလေးစားစားပဲတိုက်တွန်းနေလို့မှတ်ပါအားလုံးတော့ပါရဲ့လားဒါကြောင့်မလို့ရောက်တယ်ဒီပရိယတ်တိအာနေချက်ရှိနေတဲ့ဟောပြောချက်တိုင်းမှာလူအချစ်တင်များကြီးရှိတတ်ပါလေဒါကြောင့်မလို့ကိုယ့်ရဲ့ဆရာကောင်းတမန်ကောင်းတွေထမမှချင်းကန်ပြီးတော့ဆရာကောင်းတမန်ကောင်းတွေရဲ့လမ်းညွှန်ကိုအဆုံးအဩဝါဒကိုယောဂီတို့ဘုန်းကြီးတို့အားလုံးလိုက်နာကျင့်သုံးချဖို့မလုံလားလို့လားဘုရားပရိယတ်တင်တဲ့အညီလည်းပါမယ်နော်အာသရိယကုနောအနန္တောဆရာကင်းပြီးတော့အရိယာဖြစ်နိုင်တာမြတ်စွာဘုရားလည်းရှိတယ်
အရှင်သာရိပုတ္တရာတော်ဆရာကင်းရဲ့လားမင်းပါဘုရားအရှင်အတ္တစီဆိုတာဆရာပဲလေနော်ဒိဋ္ဌကြောင့်ဘုသူတော်ကောင်းနေအာလုံးကမှတ်ထားမှာကဆရာကောင်းသမားကောင်းလုံးကချစ်ကံကြချာတော့ပါအခုတည်းအရှင်ပုံနာကနိရောဓတမပါဝင်စားတယ်ဖြစ်ဖြစ်အစုံဖြစ်တယ်များအာလုံးပြူနေတာအာလုံးကနိရောဓတမပါမထားတယ်ဆိုတာကမှတဏှာကြီးအဓိကပြုလို့ပါတဏှာကြီးလည်းပြည့်လည်းပြည့်ပါရောသူအဓိကနာကတဏှာကြီးလည်းပြည့်သွားတဏှာကြီးလုံးလုံးဖြစ်ဖြစ်အစုံအောင်ပြူတဏှာကြီးလည်းပြည့်လည်းပြည့်သွားရောအဲ့ဒီမှာဖြတ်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 နဲ့ဖြစ်ပြက်တည်လည်းပြောင်းမြင်လာတယ်ဝိလေထွက်နေတယ်ရှုသိရှိစီတည်လည်းအကုန်လုံးပြန်ပေါ်လာတယ်အလုံးဝါလာအဲ့ဒါတော့ကာယကဒုက္ခဆိုလည်းနာထုံခြင်းကြိုက်ခဲ့တာလည်းပြန်ပေါ်လာတယ်ပြီးတော့ရေတောက်ခြင်းတဲ့သဘောလေးအပေါ်သွားခြင်းတဲ့သဘောလေးဆာလမုတ်တဲ့သဘောလေးပြီးတော့ဒီဂရေးဆိုခြင်းတဲ့သဘောလေးကာယကဒုက္ခလည်းအကုန်ပြန်ပေါ်တယ်လို့ပြောတာပါရှင်းလားရှင်းလားအာဒီရတ်ဘာဘာဝေစားတဲ့အချိန်မှာကိုက်ကဒုက္ခတွေအလုံးငြိမ့်ကြီးတယ်စိတ္တိကဒုက္ခတွေအကုန်လုံးငြိမ့်ကြီးတယ်ဘာကြောင့်စိတ်စိတ္တိစိတ်ဇာယုတ်ကိုချုပ်နေတယ်လို့ဆာကဒီလိုဆိုခြင်းဖြစ်ပါတယ်အလုံးသဘောပေါက်ရလားပေါက်ပါတယ်အခုပြောလိုက်တဲ့စကားလေးကိုနားလည်နိုင်ဖို့အခြေခံဖြစ်ပြက်မြင်ထားတဲ့ပုဂ္ဂိုလ်မှာခဏစကားကိုအပြည့်ဝနားလည်ဖြစ်ပြက်မမြင်ဘူးတဲ့ပုဂ္ဂိုလ်ဒီစကားကိုနားလည်နာမလည်းဘုံလိုငငယ်ကစာတေမလို့လောက်ပဲနေမယ်။ဘုံလိုငငယ်ကစာတေနေတာပဲစိတ်စစ်စစ်စစ်ရလို့သူပြလို့စိတ်စစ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 ်ရလို့ခဏခဏချုံရကိုနေမှာနေတော့နေမှာခေါ်ပါသည်အဲ့ဒါအောင်လို့လို့ဒီလိုတမောဝဇ္ဇာတိခေါ်ပါသည်။အဲ့လိုပဲနားလဲဒါတော့အကျင့်ကိုနားကုန်မလဲကအမှန်ကိုနားမလဲကြတာပါ။ဒါကြောင့်အခုပုံပုံရှင်းပြချက်ကိုလည်းပဲသူတော်ကောင်းတို့ကဖြစ်ပြက်မြင်ထားတဲ့ပုဂ္ဂိုလ်ဆိုရင်အနုမာနနဲ့မှန်းဆပြီးတော့နားလည်နိုင်တယ်။ဖြစ်ပြက်မမြင်ဘူးတဲ့ပုဂ္ဂိုလ်ကြတော့နားမလဲနာမလည်းနိုင်တဲ့ဒီလမ်းကိုပဲသွားမှာမလို့နားလည်းနိုင်အောင်ကြိုးစားပါဖြစ်ပြက်မြင်နိုင်အောင်ကြိုးစားပါအင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်တည်းခန္ဓာပတိဘဒ္ဒမေဝတိနိဗ္ဗာန်တည်းနိဗ္ဗာန်အကြောင်းနားလည်းကြည့်ရင်ခန္ဓာအကြောင်းနားလည်းပါလို့ရင်တော့ဟုတ်လားဖြစ်ပြက်ဆိုတာဘယ်သူရဲ့သဘောလဲခန္ဓာရဲ့သဘောဖြစ်ပြက်ဆိုတာဘယ်သူရဲ့သဘောခန္ဓာရဲ့သဘောဖြစ်ပြက်မမြင်မှုတဲ့ပုဂ္ဂိုလ်အတွက်နိဗ္ဗာန်ရဲ့သဘောတရားကိုဘယ်လိုမှတူနားလည်နိုင်မှာမဟုတ်ဘူး။ပါဠိတော်တွေရွတ်ပြီးတော့ယောဂီကိုရှင်းပြနေမယ်။ရှင်းပြတာပဲရှိမယ်။နားမလည်နိုင်ဘူး။ဘာကြောင့်လဲ?ခန္ဓာပေါ်ဉာဏ်မရောက်ဘူး။ခန္ဓာပေါ်ဗာမရောက်ဘူး။ဘာလို့လဲ?အင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်နဲ့အဲ့ဒီခန္ဓာအကြောင်းနားမလည်နိုင်ဘူး။ဘယ်သူတရားမှနိဗ္ဗာန်မရနိုင်ဘူးကွာ။ဒါပြောတယ်နိဗ္ဗာန်ကိုနားမလည်နိုင်နိဗ္ဗာန်အကြောင်းနားလည်ခြင်းယင်ဘုသူအကြောင်းနားလည်လို့ဟုတ်ပါဘူး။ခန္ဓာသဘောကိုနားလည်မှာနိဗ္ဗာန်ရဲ့သဘောကိုနားလည်လာတယ်။ရှင်းမရှင်းရလား?ရှင်းပါပြီ။အဲ့တော့နိရောဓတမပမထတဲ့တော့ဖြစ်ပြက်ကလေးပြန်ပြီးတော့မြင်လာတာပြောလား။အဲ့တော့အရှင်သာရိပုတ္တရာကရားတော့အရှင်ဘုံသားကနိရောဓတမပဝန်စားတယ်။အော်အဲရှင်မြတ်ကြီးနိရောဓတမပဝန်စားတာပါလားပေါ့။ဒါနဲ့ရှင်သာရိပုတ္တရာကတိတိယံဝါတော်မူနေရာလေးကိမအရှင်မြတ်ကြီးဏိရောဓတမပမထားတဲ့အချိန်အကျဉ်းဥပဒေရယ်ဏိရောဓတမပမထားပါစေသာဆိုတော့မှအဲ့ဒီအိဋ္ဌံဒီတော့မှဏိရောဓတမပဝန်စားနေတယ်ဏိရောဓတမပဝန်စားတယ်ဆိုတာကလည်းပဲဘယ်ကပြန်စားလဲဖြစ်ပြက်ကပြန်စားဖြစ်ပြက်နဲ့ဖြစ်ပြက်နဲ့ဖြစ်ပြက်နဲ့ဖြတ်ဆိုဖြစ်ပြက်ဆုံးအောင်ပြုနေလိုက်တယ်ဟုတ်ပြီနော်ကနကပြောခဲ့ပြီမဲနာမလိုက်တဲ့ဖို့ဒီစက္ကန့်ပိုင်းပဲဟုတ်ပြီနော်ဝိပဿနာနာမလိုက်တဲ့ဖို့က9ရက်ထိတယ်အနည်းဆုံးအတိတ်ကနေအာလောဘောက9ရက်လုံးလုံးသူပြက်ဆုံးအောင်ပြုလို့ဒါကိုဒါညတော့ဖလာကမပါမစားဘူးဒီလိုပြောချင်းဖြစ်ပါလေဒါကဝိပဿနာနာမလိုက်တဲ့ဖို့တဲ့ကျေရှင်မဟုတ်ဆိုတော့ဘုရားကြီးနေရ3လ60လတိတိချာချာဟောခဲ့လို့ဘုန်းကြီးတို့ပြန်ပြီးယေရှုဆက်ချင်ဖြစ်ပါလေကိုတော်တာမှာတည်တယ်မတည်ဘူးဆိုတာသိချင်လို့ရှင်တော်တာပန်တဲ့စိတ်နေစိတ်ကနံပါတ်1အချက်ဖြစ်တဲ့ငြိမ်းအေးအောင်လုပ်ပါအောင်မယ်ဆိုတဲ့ဟာဒီအဋိက္ခံတိုင်းဖြစ်ပြက်အစံပြတဲ့နိဗ္ဗာန်ကိုငြိမ်းအေးစွာအာရုံပြုနိုင်ပြီလားဆိုတာကိုပုံသက်အကက်ခတ်ဆုံးဖြတ်ပါသူများကိုမမင်းနဲ့လွဲသွားနိုင်တယ်ကိုယ့်အလုပ်ကိုရှင်းမလားကိုအရိယာတိတ္တမပြုလို့ဆုံးတဲ့ချဖို့မြတ်စွာဘုရားကစိတ်နေစိတ်ထားခုနပါဟောခဲ့ပြီတာ
အာနောဘောရလားအာဘာခိုင်လို့တောလာမှာတီးပြီးလို့ဓာတ်ရိုက်ပြောနိုင်တာမြတ်စွာဘုရားတပါလို့ရှိတယ်အဲ့ဒါဘာခိုင်မှတ်တာအမေတော်အဲ့ဒါကမှတ်တာအာလုံးတော့သူတော်ကောင်မှတ်တာသူတော်ကောင်တို့တောလာမှာတီးလို့ဓာတ်ရိုက်ပြောနိုင်တာဒီဘယ်လိုလဲမြတ်စွာဘုရားလည်းရှိတယ်အရှင်တာလိပုတ္တရာလည်းပြောနိုင်အရှင်ပုံနာလည်းပြောနိုင်ဘူးရှင်မောဂလန်လေဒီလိုအက္ခတာဝကကြီးတွေကမပြောနိုင်ပါဘူးဆိုမှကုခိကမ္မထန်ဆရာတွေကပြောနိုင်လားပြောနိုင်ပါဘူးပြောခဲ့ရင်လည်းဉာဏ်ဘုတ်တခုလို့တာမှာအဲ့ဒါကိုအဘခိုင်ကယုံခဲ့ရင်ငါအလိန်ခံလိုက်ရတယ်လို့ပြောလိုက်တော့လိညာမှုကိုတာယာနေအဘခိုင်ဘယ်တော့မှအရိယာအစင်ဖြစ်တော့လိညာမှုပေါ်မှာမတာယာမိပါစေနဲ့လို့လေးစားစွာတက်တော့ဒါဘုကတ္တပတံယတ္တဓမ္မပဋိရူပကသုတ္တမမြတ်စွာဘုရားကနိကံတိလို့ဟောတာပါလေနိကံတိဆိုတာအတုကိုအစ်စ်ထူတော့မှာတာယာတာယုံကြည်တာအာကိုတာကိုနိကံတိလို့ခေါ်ပါလေဩဘာတိစေဝညံနိစပိဋိယာစဝိကံပတိပတ္တတိယဒုက္ခိနာစဒီမောက္ခိစပက္ကတိဥပထာနိစကံပတိတတရာမစ္ဆာတတ္တနိကံတိရပါလိမ့်မယ်။ရှင်းလား။ဘဒ္ဒမယုတ်တယ်လောကကြီးမှာဘယ်လောကပဲဖြစ်ဖြစ်အတုနဲ့ဆင်အမြဲတမ်းဒုတွဲလျက်ရှိနေတယ်ဆိုတာကိုအမြဲသဘောပေါက်နားလည်သိချင်ပါလေ။ဘောပါလား။တရားနာတယ်ဆိုတာအဲ့ဒီလိုအတုအစ်စ်ကြီးကွဲကွဲပြားပြားနားလည်သိချင်လို့တရားနာတာ။ဟုတ်ပါလား။တရားစကားနဲ့လည်းဝင်နေတယ်တရားတွေလည်းနားလည်ဟုတ်ဟာအတုမမသိဒီဟာအစမမသိမနဲ့အကုန်လျှောက်ရောင်းနေတော့မြတ်စွာဘုရားလည်းပြောပါလေဖြစ်ပြက်မဲ့မှမကြိုက်သေးရင်အဲ့ဒီပုဂ္ဂိုလ်ကဒါပုဂ္ဂိုလ်ကြီးလည်းဖြစ်နေဖြစ်နေနာနာတတ္ထအုံလောနကဘေးတင့်ချေပုံမှာဘေးနာနာအတိအတိတတ္ထနာမကြီးရဲ့ဆရာကြီးပေါ်လာရင်အုံလောနကအယူလို့ရှောင်းလိုက်ခဏမကြီးပုဆတ်ဆတ်တိဆတ်ဆတ်တင့်လို့အဲ့ဘုဆက်ဆက်ဒီဆက်ဆက်လုပ်တယ်ကမှာဘာခံပါလိမ့်ဘာပါလိမ့်အမေသားပါလိမ့်ဘာပါဘူးမေရပါအားလုံးရောက်ပြီပါလိမ့်လားဘာပါဘူးမေရမမားစင်းနဲ့နော်ဘာလို့လဲလဲဆိုတော့တကယ်ကိုသူတော်ဘာလို့ခန္ဓာပေါ်ဉာဏ်ဆက်ချင်ပါလဲတကယ်ကိုစိတ်မှန်တဲ့တရားအစစ်တွေနဲ့တွေ့စေခြင်းလို့ဘုန်းကြီးတို့ပါဠိတော်အတိုင်းကျေးဇူးဆက်နေတယ်လို့ဒီလိုပဲအောက်မြင်ရမယ်နော်ကဲတန်ကြမလို့ဒါအရှင်သာရိပုတ္တရာကြီးရတယ်မယ်ဒီတော့ဘာဘဝင်စားတယ်။နောက်အရှင်ဘုံကဒီတော့ဘာဘမှာထားတဲ့အချိန်ကြတော့ဒါအရှင်သာရိပုတ္တရာလည်းဒီတော့ဘာဘမှာထားတယ်။နိရောဓဓမ္မဘာမှာထားတယ်ဆိုတာကတရားတိုင်းမတည့်ရတော့ပြောရမှာနော်။ဘာပြန်မြင်လာတာ။အေးဟုတ်ကဲ့ဗျာ။ဘာပြန်မြင်လာတာ။အေးဖြစ်ပျက်လေးတွေပြန်မြင်လာတာကိုနိရောဓဓမ္မဘာမှာထားတယ်လို့ခေါ်ပါလေဗျာ။ရှင်းပြီနော်။ဒါအဲ့ဒါနိရောဓဘာမှာထားရတဲ့အရှင်သာရိပုတ္တရာကလည်းအရှင်ပုံနာရှင်ကိုပြောလိုက်ပါလေ။ပြောပြီးတဲ့အခါကျတော့နှုတ်ခွန်းဆက်တာပေါ့နော်။အာမန္တန်နေပုံမင်းမကြီးရဲ့ပါဓမ္မကတိကအရာမှာဣန္ဒတဲ့ပွဲရတော်မူတဲ့အရှင်ပုံနာဆိုတာအရှင်ဘုရားပါလားဘုရား။နှုတ်ခွန်းဆက်တာ။မန္တန်နေပုံမင်းမကြီးရဲ့ပါဓမ္မကတိကအရာမှာဤတဲ့ပွေရတော်မူသည်အရှင်ပုံနာဆိုတာအရှင်ဘုရားပါလားဘုရားသိပညာကပါလားသိပညာကပါလားမြတ်စွာဘုရားကလေဒီရှင်ဘုရင်တွေကိုတွေ့တဲ့အခါမှာမြတ်တော်မင်းကြီးလို့ပဲခေါ်တာအစာတတမင်းကြီးကိုတွေ့တော့လေမြတ်တော်မင်းကြီးလို့ပဲခေါ်တာကောသလမင်းကြီးကိုတွေ့ရင်လည်းမြတ်တော်မင်းကြီးလို့ပဲခေါ်တာသူ့ရဲ့ယာလူကုန်တွေကိုလေးလေးဆဆမြတ်စွာဘုရားကခေါ်လာဘုဇုကြီးကိုတွေ့ဘုဇုကြီးလို့ခေါ်လာတမနာကြီးကိုတွေ့တမနာကြီးလို့ခေါ်လာဖားတာမဟုတ်ဘူးလားအမှတ်ထားဗျာလူတွေကတိတ်ဝေပါနာပဲဒါလူမှုဆက်ဆံရေးမဟာမိတ်တပလတီကာလို့ခေါ်တယ်တနာမလဲတဲ့လူတွေကတိတ်ပြီးတော့မှကိုယ့်ရဲ့အချက်အမုန်းကိုအခြေခံပြီးတော့မှပြစ်မှားဆော်လာကြတယ်များကြီးရှိတယ်ဂုံတက်ပြီးတော့မှခေါ်လာအရိယာသူတော်ကောင်းကြီးကြည့်ပြီအမေကိုဥဒိတ်ထားတာမန္တန်ဒီပုံမင်းမကြီးရဲ့ဒါဓမ္မကတိကအရာမှာ
อีเดเดปวยย่าတော့ဘူးတော့ဂုံမဲ့လို့ပြောတာမဟုတ်ဘူးအဲ့ဒါနားလည်လားအရိယာသူတော်ကောင်းကြီးတော့မပြစ်မှားမိစေနဲ့စာဖတ်ပါဖတ်ပါဒါလေးပြောတာစာကမဖတ်ဘူးနှလုံးသားကမဖတ်ဘူးအုံနံနံပါချေဦးအဲ့ဒါလေစာဖတ်စဖတ်လိုက်တာပဲရှိတယ်ဒါကြောင့်ဆရာကြီးဥွှေအောင်ကြီးတဲ့စာဖတ်သူများဆိုတဲ့စာအုပ်လေးကိုဝယ်ပြီးဖတ်ချင်တာစာကိုနှလုံးသားနဲ့ဖတ်တတ်တယ်လို့အဲ့လိုမှတန်ရှားတယ်ကျွန်တော်နှလုံးသားနဲ့ဖတ်ပါရေးတဲ့လူကလည်းနှလုံးသားနဲ့ရေးမှာဆိုလိုချင်တာကတော့အလုတ်လုတ်ပြီးတော့မှရေးတာဖြစ်ပါအလုတ်သမားတွေဖတ်တဲ့စာလေးကိုဖတ်နိုင်အောင်ကြိုးစားအလုတ်သမားဆိုတာကဟိုဟိုကာယလူကမှပြောတာမဟုတ်ဘူးခန္ဓာဉာဏ်ရောက်အလုတ်လုတ်တာဝိပဿနာလူကမှဉာဏ်သမားကိုပြောတာအလုတ်မှတော့ကြွယ်နေတာလွယ်ပါလို့တော့ပြရဟန်းကတော့ငါပြောတယ်မှတော်တော်များများကတော့အဲ့လိုပြောတာမဟုတ်ဘူးဉာဏ်နဲ့နှလုံးသားနဲ့ဖတ်တာပြောတာခန္ဓာဉာဏ်ရောက်ပြောတာဟုတ်ပြီနော်ကောင်းကောင်းပြီအဲ့တော့ဒီဟိုအရှင်မြတ်ကြီးကလည်းပြန်ပြီးတော့ညနှုတ်ဆက်တာလေအော်တဲ့ဟိုတာရီပုံနိမကြီးရဲ့ဒါပညာအရာဣတည်းပွဲရတော်မူသောအရှင်တာရီပုဒ္ဒရာဆိုတာအရှင်ဖရာပါလားဖရာတပါးနဲ့တပါးနှုတ်ဆက်တဲ့အခါမှာမိပကိုအယုတ်တိဂါရဝပြုပြီးတော့မှနှုတ်ခွန်းဆက်တာအန်တော့ပါလားဒါကြောင့်အရိယာသူတော်ကောင်းများမိပကိုအလုံးမတန်ယုတ်တည်တယ်လေးစားတယ်မြန်လို့တယ်တန်ဖို့ထားတယ်ဆိုတာဒီနေရာမှာအနန္တပေါ်လွင်ထင်ရှားစေပါတယ်အလုံးပါလားပါပါတယ်ပြီးတော့တဦးနဲ့တဦးပေါ်မှာလည်းလေးစားတယ်မြန်လို့တယ်တန်ဖို့ထားတယ်အလုံးပါလားဂုံမက်တယ်လို့သူတော်ကောင်းကြီးကိုမပြစ်မှားမစော်ကားမိပါစေနဲ့ရှင်းမလားအလုံးပါလားပါပါတယ်အဲဒါကြောင့်မလို့ဟိုမှာပညာရာဣတိပွဲရတော်မူသောအရှင်သာရိပုတ္တရာစာရှင်းရပါလားခင်ဗျာအဲ့ဒါအမေပြောမမဗျာဒီလိုလေတဲ့အရှင်မြတ်ကိုတွေ့ချင်လိုက်တာတွေ့ချင်လိုက်တာဝါစုကုကရကအရှင်မြတ်ကလေးကိုကြားလိုက်တယ်ပြီးတော့မေတ္တာလေးပို့ပြီးတော့မှတွေ့ချင်တာတဲ့အခုတွေ့ရတယ်ဝမ်းမြဝမ်းသာဖြစ်လိုက်တာဗျာတမဗျာဒီလိုလေအရှင်မြတ်ရဲ့ကော်ပိုရိတ်နဲ့ကြည့်တော့ကြည့်ညိုလေးစားမြန်လို့တမဟုတ်တာအများနဲ့တွေ့ချင်ရပါဗျာတမဗျာဒီလိုတွေ့လို့လေညီကိုနှမတွေ့လို့လေပြီးတော့ဟိုမရှင်းတဲ့နာလေးများဆိုတော့အရှင်မြတ်ကိုလည်းမေးချင်လို့ပါဗျာဟောဟိုရပါလေဗျာဒီလိုโอ้ติဖြစ်มาบ่พะยะบ่แลติเออๆดีๆสึกแล้วนี่จังเนาะแต่ตรีกะปฐมอริยะเนี่ยปฐมสกาก็อลุสมไม่เปียวมิเมียนมินากุญะเออๆๆๆเราปลัดจุดนี่แหละดีกว่าสักนะคัดจังๆอุ๊ยน้องจังนี่แหละนะอริยะเนี่ยคือโยมไม่ล่ะไม่เปียวอริยะตัวละบ้างเนี่ยชิญญาမေးပါဗျာဒီလိုတည်ရင်ဖြေပါမယ်အရင်ရှင်မင်းမေးတဲ့မေးခွန်းနဲ့ဒီလိုအတိအလေးနဲ့တိုက်ဆိုင်ရင်ဖြေပါမယ်အဲ့ဒါပြောတာသူအကုန်တည်လို့ပြောတာမဟုတ်ဘူးလောကမှာအရာရာအလုံးကိုတည်တာသူတို့မဟုတ်ပါဘူးဗျာအခုလည်းသူရှိဒါရမမြတ်စွာဘုရားကလေတကယ်ကောတေဝိဇ္ဇတုတ်တံမှာဝိဇ္ဇပတ္တပုံနာကိုပြောအရှင်မင်းအရာရာတည်တယ်ဆိုတော့အဲ့ဒါငါ့ကိုတင်မလာငါဆော့ပါလေမဟုတ်ဘူးလေငါအရာရာတည်တယ်ကိုခေါ်ပါဦးကငါကစဉ်းစားလိုက်တဲ့အချိန်တွေးလိုက်တဲ့အချိန်ကတည်တယ်လေတွေးတဲ့အချိန်ကျမှတည်တာပါလေဆိုလိုချင်တာကတော့ငါတရားဟောနေတာတရားပေါ်မှာပဲငါအောင်လို့ဟောနေတာလေငါဥက္ခေအောင်အကြောင်းငါလာမင်းမတည်ဘူးလေအချိန်ပဲဥက္ခေအောင်ဆိုငါမတွေးတာလေမတွေးကြည့်နော်သူတွေးသူ့အကြောင်းငါတွေးလိုက်လေသူ့ဘဝပေါင်းများစွာငါတည်နိုင်တယ်ပေါ့လေသူ့အကြောင်းငါမတွေးဘဲနဲ့ငါတရားဟောနေရင်အဲ့ချိန်ငါတရားအကြောင်းမတည်ခဲ့လေဥက္ခေအောင်ကျွန်တော်မတည်ဘူးလေအရာရာတည်တယ်ဆိုတာပါလေတွေးမှတည်တာ။ဒါမျက်စွာပြရဘူး။ယောဂီတို့ဘုန်းကြီးတို့ကမတွေးလည်းမသိဘူး၊တွေးလည်းမသိဘူး။ဟုတ်လားနော်။ဟောပွားချချက်ကလေးနော်။အဲ့တော့မျက်စွာပြရဆိုတာဒါကြောင့်မလို့အရာရာတည်တယ်၊တည်တယ်၊တည်တယ်ဆိုတာမင်းမေးကြည့်ရမေးဆိုတာကငါအကုန်ဖြစ်နေတယ်ကွာဆိုတာ။အဲ့ဒါကတော့မဖြစ်နိုင်ဘူးကွာနော်။ဒါကောင်းပြီ။မမဗျာလည်းအရှင်မမေးပါလေပြီးတော့အရှင်မမေးတယ်တိတာလေးရှင်ဖြေပါမှာခင်ဗျာမမဗျာလည်းဒီလိုတိချင်တာကလေတော့တခြားတော့မပါဘူးလေအရှင်မအခုလိုဟိုတာဂရပေါင်းဝင်ပြီးတော့မှမြတ်တော်အချက်ကိုကြည့်နေတာလေတဲ့ရှင်မကဟိုတိလာဝိတ္တိဘာလဲတိလာဝိတ္တိရှင်မတိလာအကျိုးငါအရှင်မကြည့်နေတာလားခင်ဗျာဟိုဝိနည်းလေးစားဖို့ဝိနည်းတော့ထိမ့်ဖို့ရအတွက်အရှင်မမြတ်တော်အချက်ကိုကြည့်နေတာခင်ဗျာအာရှင်မရရဲ့တလောက်ကလေးလည်းမဟုတ်ပါဘူးတလောက်ကလေးလည်းမဟုတ်ပါဘူးဟာတမင်းရှင်မရဒီနိဗ္ဗာန်ရောက်ကြောင်းချင့်စင်မှာတိလတရားပါတယ်မှန်ပါဗျာအပပါလေးပါပါလေးပါပါလေးဟိုတိလမလုံရင်လည်းပဲတိလနဲ့မပြည့်စုံရင်လည်းပဲတိလနာပရိပုရတိဝိကိတ္တ
စိတ်တော့နေကတော့တပ္ပဓမ္မနာပတ္တိရှင်များရဲ့တိလမပြည့်စုံလို့ရှိရင်တမားလေးမတည်နိုင်ဘူးလေတမားလေးမတည်လို့ရှိရင်ဖြစ်ပျက်ကိုမမြင်နိုင်ဘူးတဲ့ဒါပြောတာနော်ဥပမာပြရရင်လေခတ်တဲ့တကုံကဲ့သို့လေအလံမှာစာရေးထားတယ်အဲ့ဒီအလံမှာရေးထားတဲ့စာကိုဖတ်ကြည့်ဒီအလံနေပြရမယ်ကဲအလန်ကမြန်မာလေးတိုက်လို့ခါနေဘာရေးထားလဲဆိုတာကိုတော့သိနိုင်မလားမသိနိုင်ပါဘူးအဲ့လေးခတ်တဲ့တကုံမှာရေးထားတဲ့စာကိုတိကျတော့မသိနိုင်ဘူးလေအရှင်မြတ်စိတ်ပြီးပြန့်လို့နေမယ်ဆိုရင်လည်းဖြစ်ပျက်ကုန်လို့မှမမြင်နိုင်ပါဘူးတဲ့ဒါကြောင့်မို့ဝိကိတ္တစိတ်တည်းကကောတပ္ပတမနာပတ္တိတာကိုပြောတာဟုတ်မလားနော်ဒါတော့တိလနဲ့ပြည့်စုံမှတမာတိရှိမယ်တမာတိနဲ့ပြည့်စုံမှဖြစ်ပျက်ကိုထုတ်ထုတ်တွေ့မြင်နိုင်မှာဖြစ်ပါလေဗျာဒါကြောင့်နံပါတ်1တိလအလမတန်အရေးကြီးပါလေတိလအရေးကြီးပါတိလမပါလို့လည်းမဖြစ်ပါဘူးဗျာဒါပေမဲ့တိလတစ်မျိုးတည်းနဲ့လည်းပဲနိဗ္ဗာန်မရနိုင်ဘူးဗျာဟောတိလနဲ့မပြည့်စုံရင်လည်းနိဗ္ဗာန်မရနိုင်တယ်လို့တိလနဲ့ပြည့်စုံနေုံနဲ့လည်းနိဗ္ဗာန်မရနိုင်ဘူးပါရှင်းပါရှင်းရဲ့အားလုံးသဘောပေါက်ရဲ့လားဒါဖြင့်ရှင်များပြီးတော့နောက်ထပ်မိခွန်းလေးတစ်ခုမိပါရှင်များချိန်ကစိနေပြီခင်ဗျာမိုးကလည်းမှောင်လာပြီခင်ဗျာညာသူတို့ကလည်းအချိန်ကမဲနေတာပဲခင်ဗျာအရှင်မြတ်လည်းပြန်ရအောင်မှာဒီလိုလည်းပြန်အောင်မှာပြရတယ်အဲ့တော့အရှင်မြတ်ရဲ့ကောင်းတာတော့မနဲ့ပြန်ကြမှာပဲဆက်လက်ပြီးတော့မွေးကြဖြေကြရင်ပုံကောင်းလားကောင်းလားမကောင်းပါဘူးခင်ဗျာမကောင်းလည်းမပြီးပါဘူးတော့နိုင်ရစီပါပြီနော်ဒီတိုင်ကြသူတော်ကောင်းနဲ့အားလုံးအသေးချာမှရမှာကဒီကလေးပြောလိုက်တဲ့နိရောဓဖလသမဘာဝင်စားတယ်ဆိုတဲ့အတိတ်ပဲရဲ့ခန္ဓာဉာဏ်ရောက်အလုတ်သမားတွေကသဘောပေါက်နားလည်နိုင်တဲ့နိရောဓဖလသမဘာဝင်စားခြင်းရဲ့ဖွင့်ဆိုချက်ကိုကျေးဇူးရှင်မောကုဆရာဘုရားကြီးရဲ့ဥပနိတ္တယအတိုင်းပါဠိတော်နဲ့အညီဘုန်းကြီးတို့ကြိုးစားပြီးတော့စွမ်းနဲ့ကြံလေးဖွင့်ဆိုပြခဲ့ပါလေဟုတ်ပြီနော်ဒါကြောင့်ပြီးတော့ကိုကိုကိုအရိယာဟုတ်တယ်မဟုတ်ဘူးသုံးသပ်စစ်စစ်နိုင်တဲ့တစိ့တစ်ပိုင်းကိုလည်းဘုန်းကြီးတို့ကျေးဇူးပြုခဲ့ပါလေပြီးတော့ဘာသာစကားပေါ်မှာမကျွမ်းကျင်မနေပါတဲ့အတွက်ပရိယတိအာနတ်ချက်ကြောင့်မှားယွင်းနေတဲ့စကလုံးအထာတူတွေကိုလည်းနားလည်သိရှိသဘောပေါက်အောင်ပြုလို့ကျေးဇူးပြုခဲ့ပါတယ်ဒီကနေ့ညနေပိုင်းပြောကြားခဲ့တဲ့တရားတွေကလေတော့မှအကြောင်းအကျိုးအကောင်းဆိုအမှန်အမှန်ကိုဝိပန်ပိုင်းခြားစစ်စစ်ပြီးတော့အရိယာစခန်းကိုတက်လန်းနိုင်တော့သူတော်ကောင်းယန္နာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့တိုက်တွန်းရင်းနဲ့နိုင်စီသွားလို့တော်ကြအောင်ဆိုကြ